အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့မင်းသိန်းက channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ခုနှစ်ရဲ့သားသမီးများအတွက်ဆရာကြီးဟိန်းတင်စောရဲ့တဲတော်ဘေးရင်ဟောဆရာကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဆရာကြီးဟိန်းတင်စောရဲ့ခုနှစ်ရဲ့သားသမီးများအတွက်ဒုက္ခကြေပွဲတဲတော်ဘေးရင်ဟောဆရာကြီးကိုကျွန်တော်တို့မင်းသိန်းက channel ကနေတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel အားဆိုရင်ဖေးရင်ဟောဆရာများကိုဦးစားပေးတင်ဆက်ပေးနေတဲ့ channel လေးပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မို့ကျွန်တော်တို့ရဲ့ channel လေးကို subscribe မနေရသေးဘူးဆိုရင် subscribe နှိပ်ပြီးအားပေးသွားကြပါနောက်တစ်မြောက်ဟောဆရာများအမြဲတမ်းစင်နိုင်ရအတွက်လည်းဖေးနာကခေါင်းလောင်းလေးကိုတောင်းလဲမြည်အောင်တစ်ချက်လောက်တော့တည်ပေးသွားကြပါခင်ဗျာအားလုံးပဲဆက်လက်ပြီးတော့ဆရာကြီးဟိန်းသိန်းစောရဲ့ခုနှစ်သားသမီးများအတွက်တပတ်တာဟောဆရာကြီးကိုဆက်လက်နားဆင်ပေးသွားကြပါအောင်ခင်ဗျာကျေးဇူးများကြီးတင်ပါတယ်ကျေအားလုံးမင်္ဂလာပါသကိုရဲ့7လ2022ကနေပြီးတော့25ရဲ့7လ2022အထိတပတ်တာကာလမှာတွေ့ကြုံရမယ်ကံကြမ္မာအဆိုးကောင်းများတဲ့ဒုက္ခကြေပွင့်တဲတော်နမိတ်ဖတ်ကြပေးမှာဖြစ်ပါတယ်နော်တို့ဆရာပြောသမျှအကုန်မှန်ပါတယ်ဆရာကြီးတဲ့မအေးလွင်မင်္ဂလာပါနော်သတိတာတဲ့မြောင်မျိုးနဲ့တရက်ပင်သေးကြီးရွာကဒေါ်တိတာမင်္ဂလာပါခင်ဗျသာရက်ထန်သာမင်္ဂလာပါသာလီစွတ်ပါမိုင်းဆောင်ခါစဝါရီခနမစတေမလှသိန်သာလီစွတ်ပါပါဠိစွာပါညီမချေကျေကျော်ပရမဟုသောတနင်္ဂနွေသားသမီးတွေအတွက်တေရောနမိတ်စပြီးတော့ဖတ်ကြပေးမှာဖြစ်ပါတယ်နော်ကျေမင်္ဂလာပါနော်ပထမဦးဆုံးကျွန်တော်တို့တနင်္ဂနွေသားသမီးများအတွက်တဲရောနမိတ်စပြီးတော့ဖတ်ကြပေးမှာဖြစ်ပါတယ်နော်တနင်္ဂနွေသားသမီးအခုတခါဆက်လက်နားဆင်ရမှာကတော့တနင်္ဂနွေသားသမီးများတွေအတွက်ပထမဦးဆုံးတဲရောချိုးပေးပါမယ်တဲရောချိုးပြီးသွားတဲ့အခါကျတော့တဲရောက9ချက်ချပြီးတော့ကံကြမ္မာကိုဖတ်ကြပေးမှာဖြစ်ပါတယ်အဲ့တော့ပထမဦးဆုံးကျွန်တော်တို့တနင်္ဂနွေသားသမီးတွေရဲ့အလုံးနဲ့ပတ်သက်တဲ့နမိတ်ပေါ့နော်ဒါတော့ကျွန်တော်တို့19ရက်17လ2022ကနေပြီးတော့25ရက်17လ2022ဒီကံကြမ္မာဖတ်ကြားပေးမှာဖြစ်ပါတယ်ပထမဦးဆုံးတနင်္ဂနွေသားသမီးများကြီးအလုံးနဲ့ပတ်သက်တဲ့ကံတာတာတဲ့အလုံးနဲ့ပတ်သက်တဲ့ကံတာတာတော့ဒီမှာမြင်တဲ့အတိုင်းပဲသစန်းတဲ့နမိတ်ကြပါတယ်သစန်းနမိတ်ကကြတော့သစံရနမိတ်ကကြတော့နေမင်းထွန်းလင်းတောက်ပါတဲ့နမိတ်ပေါ့နော်နေမင်းထွန်းလင်းတောက်ပါတဲ့နမိတ်ဖြစ်တဲ့အတွက်တနင်္ဂနွေသားသမီးတွေဟာတဲ့အလုံးနဲ့ပတ်သက်ပြီးတော့ကံသာတာအလွန်ကောင်းမှုရှိပါတယ်အလုံးကံကောင်းတယ်နောက်ခရီးကံကောင်းတယ်ဒီနမိတ်ကအလုံးနဲ့ပတ်သက်ရင်ကံသာတာကောင်းတယ်နောက်ခရီးနဲ့ပတ်သက်ပြီးတော့ကံသာတာကောင်းတယ်အဲ့တော့အလုံးကိစ္စတွေနဲ့ပတ်သက်ပြီးတော့အဆင်ပြေခြင်းကံကောင်းခြင်းဖြစ်မယ်စိတ်ချမ်းသာရခြင်းဖြစ်မယ်အလုတ်ထွက်တာတို့ပြောင်းတာတို့ရွှေ့တာတို့အဲ့ဒီကိစ္စတွေမှာနည်းနည်းအခက်အခဲလေးတွေတော့ကြုံရတတ်တယ်။လက်ရှိလောကနေထွက်ချင်နေတာထွက်လို့မရဘူးဖြစ်နေတာမျိုးပေါ့နော်။လက်ရှိလောကနေထွက်ချင်နေတယ်ထွက်လို့မရဘူး။လက်ရှိအလုတ်ကပြောင်းနေနေတယ်ပြောင်းလို့မရဘူး။အဲ့လိုမျိုးလေးတွေတော့ကြုံရတတ်တယ်။ဒါပေမဲ့ဒီချိန်မှာအလုတ်ထွက်ရင်ကောင်းမကောင်းဆိုင်ကောင်းတယ်အလုတ်ပြောင်းရင်ကောင်းမကောင်းဆိုင်ကောင်းတယ်နိုင်ငံသားနဲ့ပတ်သက်ပြီးတော့ခရီးနဲ့ပတ်သက်တဲ့ကံစားတာတွေအထူးကောင်းမွန်ဖို့ရှိတယ်နောက်စိုက်ပျိုးရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာတူတူကြကြအောင်မြင်မှုရှိတယ်။နောက်စိုက်ပျိုးရေးလုပ်ဖို့အတွက်ကြိုးစားနေတဲ့တနင်္ဂနွေသားသမီးတွေတော်တော်လေးကောင်းပါ။
ော်တရင်ကလေးသားသမီးတွေအလုံးနဲ့ပတ်သက်တဲ့ကံတာတာဆိုရင်တော့ဒီချိန်မှာစိတ်ချမ်းသာရခြင်းစိတ်ပျော်ရွှင်ရခြင်းကံကောင်းခြင်းဖြစ်မဲ့အချိန်ကာလဖြစ်ပါတယ်အလုံးကံကောင်းတယ်နိုင်ငံသားဘဝကြိုးစားနေတဲ့တရင်ကလေးသားသမီးတွေအတွက်ဆိုရင်အင်မတန်မှကောင်းတယ်လို့ပြောမှာဖြစ်ပါတယ်နောက်တနည်းအားနဲ့တနည်းအားအလုံးသွားလို့ဖို့ကြိုးစားတာပေါ့နော်ဥပမာရန်ကုန်ကနေပြီးတော့ဖရဲသုံးသူကိုအလုံးသွားလို့ဖို့ရန်ကုန်နေပြီးတော့မော်လမြိုင်ကိုအလုံးသွားလို့ဖို့မော်လမြိုင်ကနေပြီးတော့မူဆယ်ကိုအလုံးသွားလို့ဖို့စသည်ဖြင့်ခရီးသွားပြီးတော့အလုံးလုံးဖို့အတွက်ကြိုးစားနေတဲ့တင်းငွေတွေသားသမီးတွေအတွက်တူတူတသားအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။နောက်တင်းငွေတွေသားသမီးတွေရတဲ့ဒီအချိန်မှာဒီအလုံးနဲ့ပတ်သက်ပြီးတော့အထူးကောင်းမွန်တဲ့နမိတ်ထဲမှာကျတော့ဗာနမိတ်တွေအထူးကောင်းလဲဆိုရင်ဒီစာတင်တဲ့အလုပ်လေးတွေပေါ့နော်စာတင်တယ်အဲတော့ဆရာဆရာမတွေပေါ့ကျူရှင်တင်နေတာကျူရှင်တင်တာတို့စာတင်တာတို့အဲ့ဒီအလုပ်တွေမှာတူတူတသားအောင်မြင်မှုရနောက်တစ်ခုကကလေးတိန်ဌာနပေါ့ကလေးတိန်အလုပ်တွေအဲ့ဒါမှအဆင်ပြေတတ်တယ်အဲ့တော့ဒီကျောင်းအလုပ်မရှိဘူးအလုပ်မရှိတဲ့အတွက်တို့အလုပ်လျှောက်ဖို့အလုပ်ရှာဖို့ကြိုးစားနေတဲ့တင်းငွေသားသမီးတွေဆိုရင်ဒီချိန်မှာနံပါတ်1ကစာတင်တဲ့အလုပ်တွေမှာအလုပ်ရှာတင်တယ်နံပါတ်2နံပါတ်1ကကလေးတိန်အကြောင်းတွေဘာတွေမှာအလုပ်ရှာရင်လည်းအဆင်ပြေနိုင်တယ်နံပါတ်3ကတော့နိုင်ငံခြားအေဂျင်စီအလုပ်တို့ပေါ့နော်ခရီးသွားပယ်ယူပို့ဆောင်ရေးလုပ်ငန်းတွေမှာခရီးသွားပယ်ယူပို့ဆောင်ရေးလုပ်ငန်းတွေမှာအလုပ်ရှာမယ်ဆိုရင်လည်းအောင်မြင်မဲ့ကံတာမျိုးရှိတယ်အဲ့တော့အလုပ်ကိစ္စတော့ကံတာကောင်းတယ်အနည်းငယ်အခက်အခဲလေးတော့ကြုံရတတ်တယ်အဲ့ဒါဘာလဲဆိုတော့လက်ရှိလုပ်ငန်းတွေထွက်ဖို့ပြောင်းဖို့ရွှေ့ဖို့ပေါ့နော်စူးစမ်းအားထုတ်နေတဲ့ကိစ္စတွေမှာအနည်းငယ်အဆင်မပြေမှုတွေကြုံတွေ့ရတတ်ပါတယ်နံပါတ်1ကမိသားစုနဲ့ပတ်သက်တယ်ဆွေမျိုးသားချင်းနဲ့ပတ်သက်တယ်အဲ့ဒါတင်းငွေသားသမီးတွေအတွက်စိတ်မောလူမောဆိုတဲ့နမိတ်ဖြစ်ပါတယ်စိတ်မောလူမောကြုံရတတ်တယ်စိတ်ပင်ပန်းလူပင်ပန်းကြုံရတတ်တယ်စိတ်ကုံတာမျိုးတွေကြုံတွေ့ရတတ်တယ်လှုပ်ပေးခြင်းစိတ်တွေကုန်ခန်းနေတာမျိုးတွေကြုံတွေ့ရတတ်ပါတယ်အဲ့တော့မိသားစုကဏ္ဍပေါ့နော်ဆွေမျိုးသားချင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့တင်းငွေသားသမီးတွေဟာစိတ်ပင်ပန်းလူပင်ပန်းစိတ်ကုံခြင်းကိုယ်ညီပေးခြင်းနဲ့စိတ်မရှိဘူးလိုက်လို့ပေးခြင်းနဲ့စိတ်မရှိခြင်းအဲ့လိုမျိုးလေးတွေကြုံတွေ့ရတတ်ပါတယ်။နံပါတ်3ကတော့ပြင်ပလူမှုရေးနဲ့ပတ်သက်တဲ့ Deuteronomy မှာကျတော့ကွယ်ပလာတွေကနေပြီးတော့ရေတွေဖြာကြတဲ့နမိတ်ရေတွေဖြာကြတဲ့အောက်မှာကြာကန်တစ်ခုကိုတင်သားတယ်ငိမ့်ငန်းရဲ့ဂျိုးမြူငတ်ကိုတင်သားတယ်။အဲ့တော့လူမှုရေးနဲ့ပတ်သက်ပြီးတော့ဒီနမိတ်ဒီကံကောင်းခြင်းတို့အေးချမ်းခြင်းတို့အစဉ်ပြေခြင်းတွေကိုညွန်ပြ။အဲ့တော့ဒီအချိန်မှာလူရှိလူငယ်များတတ်တယ်ပေါင်းရင်းဆက်ဆံရေးတွေအဆင်ပြေတတ်တယ်လူအများကြီးချစ်ခင်မှုလေးစားမှုတန်ဖိုးထားမှုကိုရတတ်တဲ့အချိန်ကာလဖြစ်ပါတယ်လူတွေနဲ့ပေါင်းရင်းဆက်ဆံရတဲ့အခါမှာအေးချမ်းနဲ့ဆံသားချက်ကိုရရှိမဲ့အချိန်ကာလဖြစ်တဲ့အတွက်မှလူလိန်ခံရတာမျိုးတွေတော့မတူတော်တွေနဲ့တွေ့ရဆုံးမကြုံရတာမျိုးတွေဒီအချိန်မှာမကြုံနိုင်ပါဘူးဆိုတော့တင်းငွေသားသမီးတွေရဲ့လူမှုရေးနဲ့ပတ်သက်တဲ့ကံတာကိုပြောပါဆိုရင်စိတ်ချမ်းသာရမယ်စိတ်ပျော်ရွှင်ရမယ်အေးချမ်းခြင်းတွေကြုံမယ်နောက်ငွေကြေးနဲ့ပတ်သက်တဲ့မန်းနီးပေါ့နော်တင်းငွေသားသမီးတွေရဲ့ငွေကြေးနဲ့ပတ်သက်တဲ့နမိတ်ငွေကြေးနဲ့ပတ်သက်တဲ့နမိတ်မှာကျတော့ဒုတ်ဆယ်ချောင်းဆိုတဲ့နမိတ်ကြပါဒုတ်ဆယ်ချောင်းနမိတ်မှာကျတော့လူလင်တယောက်ကတဲ့ဒီဒုတ်ချောင်းဆယ်ချောင်းကိုဝင်းတော့ဝင်ဖို့တစ်ခုကိုပေါ့နော်ထမ်းပြီးတော့သူ့ရဲ့ဥတီယာပန်းနိုင်ကိုသွားနေရတဲ့နမိတ်ဖြစ်တယ်အဲ့တော့တင်းငွေသားသမီးတွေကဒီကာလမှာငွေကြေးကိုအကြောင်းပြုပြီးတော့တဲ့စိတ်မောလူမောကြုံတွေ့ရတတ်တယ်နောက်ပတ်စံလိုလိုနေနဲ့ပတ်စံတွေလိုနေတာမျိုးတွေကြုံတွေ့ရတတ်တယ်ငွေတွေလိုနေတာပေါ့ငွေတွေလိုက်ရှာနေရတယ်လိုလိုနေနဲ့အကျွေးတင်သားတာမျိုးတွေဖြစ်တတ်တယ်ရုပ်တရက်မမျော်လင့်မနဲ့အကျွေးတင်သားတာတွေကြုံတွေ့ရတတ်တယ်ငွေကြေးကိုအကြောင်းပြုပြီးတော့ဝင်းတော့ဝင်ဖို့ဖြစ်သွားတာမျိုးတွေကြုံတွေ့ရတတ်တယ်အဲကို့အတွက်နော်ပတ်စံကိစ္စတွေအခက်အခဲတွေဖြစ်နေတဲ့အဆင်မပြေဖြစ်နေပါလေဆိုမှသူတစ်ပါးကိုပတ်စံချီထားလို့သူတစ်ပါးကိုအာမခံထားလို့ကိုအာမခံထားတဲ့ငွေတွေပြန်မရလို့အဲ့လိုမျိုးကြောင့်ကိုကငွေကြေးနဲ့ပတ်သက်ပြီးတော့အခက်အခဲတွေလည်းထပ်ပြီးတော့ကြုံတွေ့ရတတ်ပါလေ။အခက်အခဲတွေကတော့ကို့အတွက်လည်းငွေကြေးအဆင်မပြေလို့စိတ်ညစ်ရတတ်တယ်။နောက်သူများအတွက်လည်းပဲကိုကလိုက်ပြီးတော့မြစ်တာစေတနာတွေနဲ့ပေါ့နော်လိုက်ပြီးတော့ကူညီပေးရင်အားထုတ်ပေးရင်လည်းအခက်အခဲကြုံတွေ့ရတတ်တယ်။အဲ့တော့ဒီကာလမှာကျွန်တော်တို့တင်းငွေသားသမီးတွေအထူးသတိထားရမယ့်ကိစ္စကပဇန်ချီတာငားတာအာမကန္တာတွေလုံးဝမလုတ်တင်ပါဘူးနော်ပဇန်ချီတာငားတာအာမကန္တာတွေလုံးဝမလုတ်တင်ပါဘူးလုံးလို့ရှိရင်အစင်မပြေဖြစ်တတ်တာပေါ့လုံးလို့မရှိရင်ထင်ငေါ်တတ်တယ်လုံးလို့ရှိရင်ကြံ့ကြတတ်တယ်
နောက်ကျမ်းမာရေးကျမ်းမာရေးကတော့ရွှေကလနမိတ်ပဲရွှေကလဆိုတော့အိမမကန္တရာကောင်းတယ်ဒါကျမ်းမာရေးနဲ့ပတ်သက်ပြီးတော့မပူနဲ့လို့ပဲပြောရမှာပေါ့ကျမ်းမာရေးကန္တရာကောင်းတယ်အဲကျမ်းမာရေးတွေစိတ်ချမ်းသာမယ်နောက်မိတ်ဆွေအပေါင်းအသင်းတွေနဲ့ပတ်သက်တယ်အဲ့ဒါကလမ်းခွဲရခြင်းဆိုတဲ့နမိတ်ဖြစ်ပါတယ်မိတ်ဆွေအပေါင်းအသင်းတွေနဲ့လမ်းခွဲရတဲ့အဲ့တော့ကိုယ်နဲ့စက်တူကြရလုပ်နေတဲ့မိတ်ဆွေတွေအပေါင်းအသင်းတွေတကယ်ကြီးနေနဲ့မမျှော်လင့်မဲ့နဲ့တယောက်နဲ့တယောက်လမ်းခွဲရတာမျိုးတွေကြုံတွေ့ရတတ်တယ်။နောက်မိတ်ဆွေပေါင်းတင်ချင်းချင်းစိတ်ဝမ်းကွဲရတာမျိုးတွေလည်းကြုံတွေ့ရတတ်တယ်။ကိုယ့်ရဲ့ပေါင်းတင်တွေကိုယ့်ရဲ့စက်တူလုံနေတာပေါ့လုံနေနေအဲ့လူချင်းချင်းစက်တူလုံနေတဲ့လူချင်းချင်းအဆင်မပြေဖြစ်သွားတယ်။အဆင်မပြေဖြစ်ပြီးတော့တယောက်နဲ့တယောက်ဝေးသွားတာလို့တယောက်နဲ့တယောက်စိတ်ဆိုးမှန်ဆိုးနဲ့ထွက်သွားတာမျိုးတွေဖြစ်တတ်တယ်။အဲ့တော့ဒီချိန်မှာအပေါင်းအသင်းတွေနဲ့တငယ်ချင်းတွေနဲ့ဆက်ဆံရေးအထူးတည်ထားပါ။ဘာမဟုတ်တဲ့ကိစ္စလေးတွေကိုအကြောင်းပြုပြီးတော့အဆင်မပြေဖြစ်တတ်ပါတယ်။ဘာမဟုတ်တဲ့အကြောင်းကိစ္စလေးတွေကိုအကြောင်းပြုပြီးတော့တောင်းတဲ့တောင်အဖို့တစ်ကလေးတွေအခက်အခဲလေးတွေကြုံတွေ့ရတတ်ပါတယ်။နောက်တစ်ခုကအခြေအိမ်တော်ကြီးပေါ့နော်။တင်းငွေသားသမီးတွေရဲ့အခြေအိမ်တော်ကြီးနဲ့ပတ်သက်တဲ့နမိတ်။အဲ့ဒီနမိတ်ကကြတော့ဘာကိုညွှန်ပြတာလဲဆိုတော့သူကကြက်ပွင့်ငါးပွင့်ဆိုတဲ့နမိတ်ကြတယ်။ကြက်ပွင့်ငါးပွင့်ဆိုတဲ့နမိတ်ကသမိုင်းရဲ့ဆန်ခြင်းတွေကိုညွန်ပြတာပေါ့အဲ့တော့တနင်္ဂနွေသားသမီးတွေဟာအခြေအနေနဲ့ပတ်သက်ပြီးတော့စိတ်လိုက်မှန်ပါဆုံးဖြတ်မိတတ်တယ်အိမ်တော်ရင်းနဲ့ပတ်သက်ပြီးတော့စိတ်လိုက်မှန်ပါဆုံးဖြတ်မိတတ်တယ်စိတ်လိုက်မှန်ပါဆုံးဖြတ်ပြီးတော့မှပုဂ္ဂိုလ်ကိုမှားသွားပြီအဲ့လိုမျိုးနောင်တရတတ်တာမျိုးတွေကြုံရတတ်ပါတယ်အဲ့တော့တနင်္ဂနွေသားသမီးတွေဟာအခြေအနေနဲ့ပတ်သက်ပြီးတော့ရုပ်တည်းရဲ့ဆုံးဖြတ်လိုက်တာပေါ့နော်အိမ်တော်ရင်းနဲ့ပတ်သက်ပြီးတော့လည်းကွဲမယ်ပေါင်းမယ်ပြန်ပေါင်းမယ်ပြန်ကွဲမယ်အဘလုံးမယ်အိမ်တော်ပြုမယ်လို့ရုပ်တရက်ပေါ့စိတ်ထဲမှာပေါ်လာတဲ့ကိုယ့်ရဲ့ emotion ကိုမထိနိုင်တဲ့အတွက်ဆုံးဖြတ်ချက်ချပလိုက်တာအဲပြီးတော့မှမှားပါလေခြင်းဆိုပြီးတော့နောင်တရတတ်တဲ့အချိန်ကာလကိုရောက်နေတာအဲ့တော့ပြောချင်တာတော့တနင်္ဂနွေသားသမီးတွေဟာအခြေအနေနဲ့ပတ်သက်တဲ့ဆုံးဖြတ်ချက်အိမ်တော်ရင်းနဲ့ပတ်သက်တဲ့ဆုံးဖြတ်ချက်တွေကိုဆုံးဖြတ်တဲ့အခါမှာပုံမှန်စိတ်နေစိတ်ထားမျိုးနဲ့ဆုံးဖြတ်လုပ်ကြိုင်တင်တယ်အချိန်နဲ့နဲ့ယူပြီးတော့ဆုံးဖြတ်လုပ်ကြိုင်တင်တယ်ဟာချက်ချင်းကွဲမယ်ကွဲမယ်ကွဲမယ်ချက်ချင်းပေါင်းမယ်ပေါင်းမယ်ပေါင်းမယ်ဟာယူမယ်ယူမယ်အခုချက်ချင်းလက်ထပ်မယ်အခုချက်ချင်းလက်မမထိုးဘူးလားထိုးမလားအခုချက်ချင်းလာမတောင်းလားတောင်းမလားအဲ့လိုမျိုးပေါ့နော်အလောတကြီးဆုံးဖြတ်ချက်ချမှတ်မှုကြောင့်နောင်တရတာမျိုးတွေကြုံတွေ့ရတတ်ပါတယ်အဲ့ဒါရားလေးကလည်းအပေါ်တင်ပြီဒါတနင်္ဂနွေသားသမီးတွေရဲ့ကံတရားကိုကျွန်တော်တို့ခြုံငုံသုံးသပ်တဲ့အခါကျတော့အဓိကအလုတ်ကိစ္စတို့ကျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စတွေနောက်လူမှုရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာအင်မတန်မှကောင်းသောကံကြမ္မာမျိုးရှိပြီးတော့ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေပတ်သက်ချီတာငှတာအာမခံတာတွေနဲ့ပတ်သက်တဲ့ကိစ္စတွေနောက်အခြေအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့အဲ့ဒါအဆင်မပြေမှုလေးတွေကြုံတွေ့ရတတ်တယ်စတူချေရာလုပ်ငန်းတွေမှာအဆင်မပြေဖြစ်တတ်ပါတယ်အဲ့တော့တနင်္ဂနွေသားသမီးတွေအတွက်ကျွန်တော်တို့အကျိုးပေးတဲ့ကံကောင်းစေတဲ့အရာနဲ့အဲ့ဒါတော့အပြာရောင်နဲ့အဝါရောင်နဲ့ကောင်းပါလေအပြာရောင်ကောင်းတယ်အဝါရောင်ကောင်းတယ်နောက်ထီထိုးတာတို့ကံစမ်းမဲ့ထိုးတာတို့ဝါသနာပါတဲ့မိတ်ဆွေတွေပေါ့နော်အဲ့ဒါတွေကတော့6စာ5စုံ5စာ6စုံစတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုတတိ6မျိုးကတ်လူပူတော်ပြီးတော့ဆုတောင်းပါတတိ6မျိုးပြည့်ရမယ်ကျေပကံများလေးထဲမှာတတိ6မျိုးထည့်ပါအဲပန်းသီးလည်းပါမယ်လိန်ပေါ်သီးလည်းပါမယ်စံကစ်သီးလည်းပါမယ်ဇပစ်သီးလည်းပါမယ်စသဖြင့်6မျိုးပေါ့နော်6မျိုးပြည့်အောင်ထည့်ပါထည့်ပြီးလို့ရှိရင်တို့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုလူတန်းဆုတောင်းပြီးတော့လိုရာဆုတောင်းပါသွားအင်တာဗျူးသွားပြင်မယ်တနင်္ဂနွေသားသမီးတွေအလုပ်သွားရှောင်မယ်နိုင်ငံသားနဲ့ပတ်သက်တဲ့ကိစ္စတွေသွားမယ်အကျွေးသွားတောင်းမယ်မထက်လူချင်းနဲ့အဆင်မပြေလို့ရေရာလှုပ်ချင်တယ်သေရောက်မကောင်းလို့နော်တနင်္ဂနွေသားသမီးတွေဘာကိစ္စပဲဖြစ်ဖြစ်ဒီကာလမှာတတိချောင်မျိုးဖရာကိုလူလူပြီးတော့ဆူတောင်းပါကိုယ်မှကြည့်တဲ့မကောင်းတဲ့ကံစားတာအញ្ញံခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်တနင်္ဂနွေသားသမီးတွေဟာသတိထားမဲ့အချက်နှစ်ချက်ရှိတာပါနော်တစ်ချက်ကပတ်စံချီတာငှတာအာမခံတာမလုပ်နဲ့ပေါ့နံပါတ်2အချက်ကတော့အခြေအိမ်တော်ရင်းနဲ့ပတ်သက်ပြီးတော့ဆုံးဖြတ်ရတဲ့အခါမှာ
စိတ်လိုက်မှန်ပါမဆုံးဖြတ်နဲ့အလောတကြီးမဆုံးဖြတ်နဲ့နော်အဲ့ဒါလေးတွေသတိထားပါဒါတနင်္ဂနွေသားသမီးတွေအတွက်ကံကြမ္မာဖတ်ကြပေးခြင်းဖြစ်ပါတယ်မှတ်လက်ကြည့်ပါတရားလုံးမင်္ဂလာပါနော်တဲ့တနင်္ဂနွေသားသမီးတွေပြီးသွားပါပြီသူဆက်လက်ပြီးတော့တနင်္လာသားသမီးတွေအတွက်ကံကြမ္မာဖတ်ကြပေးမှာဖြစ်ပါတယ်ဆိုဆိုရဲမင်္ဂလာပါအေးဆေးသွားကြပါမယ်နော်စနေသမီးတဲ့ဂျပန်သွားဖို့တဲ့ပြီးရင်တို့ကတ္တမားထဲမှာဖတ်ပေးပါမယ်နော်ထက်ထက်နိုင်တဲ့ကြားလို့မင်္ဂလာပါအဘာမင်းတင်ခါရဲ့ကြီးနဲ့ဗရောက်အပိပောက်ပဒီမှားလို့ရပါတယ်နော်ဘာကြာကြီးမင်းတင်ခါရဲ့ကြီးနဲ့ဗရောက်အပိပောက်ဆိုတဲ့ပဒီလေးမှားလို့ရပါတယ်ဒီမှာပါ28လုံးမရီးပါဗရောက်သားနဲ့ကြီးနဲ့ရောပြီးတော့ပရီးလောက်တာပါဗရောက်သားရဲ့ကြီးရဲ့ရောပြီးတော့ပရီးလောက်တာတဲ့ကြီးနဲ့ဗရောက်အပီးပေါက်ကိုယ့်ရဲ့လူရင်ဇန္နာတွေအလုတ်အကိုင်းတွေအကြံစီတွေစိတ်ကူးတွေကြီးရွယ်ချက်တွေကိုအမြန်ဆုံးပြီးသီးသေးတယ်ပြီးမြောက်သေးတယ်အောင်မြင်သေးတဲ့အတွေ့ကြီးနဲ့ဗရောက်အပီးပေါက်လို့ဘာကြာကြီးမင်းသိကမနှောမရလက်ဆောင်ပေါင်းချုပ်တဲ့စာအုပ်ထဲမှာရေးပေးထားခဲ့တာဖြစ်ပါတယ်။ဒါဗျာစိတ်ကြတာမလို့ပေါင်းစောင်းထားတာနဲ့ကိုအောင်မြင်ပါတယ်နော်။စောင်းထားလို့ရပါတယ်။စိတ်တင်နေဆိုရင်လည်းသူ့မှာပရိသေနီလေးပါပါတယ်။ဗုဒ္ဓဂုဏအနန္တောဓမ္မဂုဏအနန္တောတန်ခါဂုဏအနန္တောမာတာပိတုဂုဏအနန္တောအာသရိယဂုဏအနန္တောပြီးရင်အရဟံဆိုပြီးတော့စိတ်အရဟံပြီးလို့ကျင်နောက်ဆုံးကြတော့3လုံးမှာကြတော့တတ္တဝါများကျမ်းမှာချမ်းသာပါစေတတ္တဝါများကျမ်းမှာချမ်းသာပါစေတတ္တဝါများကျမ်းမှာချမ်းသာပါစေအလဲရကြတော့ပင်လေကူပါစိတ်ကြမလို့ပါအောင်နော်တကယ်လို့စိတ်ကျင်နေဆိုရင်ကိုယ်စုတောင်းလေးစိတ်ပေါ့ကိုယ်ပိုင်ကားစီအမြန်ဝယ်နိုင်ပါစေကိုယ်ပိုင်တလုံးအမြန်ဝယ်နိုင်ပါစေအိမ်အမြန်ရောင်းထွက်ပါစေအဲ့လိုမျိုးစိတ်လို့ရပါတယ်နော်အဲ့တော့မိမိတို့ရဲ့အလုတ်အကိုင်းတွေအကြံစီတွေလိုရင်းစန္ဒတွေအမြန်ဆုံးကြည့်သေးတယ်ပြင်းမြောက်သေးတယ်အောင်မြင်သေးတယ်ဘာစရာကြီးမင်းသိကရဲ့ကြီးနဲ့ပတော့အပိပောက်တဲ့ပရီလေးအလိုရှိတဲ့မိတ်ဆွေတွေက39992029ဆိုတဲ့ဖုန်းနံပါတ်ကနေမှာပြီးတော့မှာနိုင်ပါတယ်နော်ကြီးနဲ့ပတော့အပိပောက်ကဲအခုတကားဆက်လက်နားဆင်ရမှာကတော့တနင်္လာသားမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးသွားကြပါအောင်ခင်ဗျာကဲခုဆက်လက်ပြီးတော့ကျွန်တော်တနင်္လာသားသမီးတွေအတွက်တေရောနမိတ်ဆက်လက်ပြီးတော့ဖတ်ကြပေးမှာဖြစ်ပါတယ်တနင်္လာသားသမီးတွေအတွက်လည်းပဲကျွန်တော်တို့တေရောကခွန်ချချချပြီးတော့ကံကြမ္မာဖတ်ကြပြီးမှဖြစ်ပါတယ်။ကဲစောင့်နေတဲ့တနင်္လာသားသမီးတွေအတွက်နံပါတ်1ကတနင်္လာသားသမီးတွေရဲ့အလုတ်အကန်းတနင်္လာသားသမီးတွေရဲ့အလုတ်အကန်းကြတော့ဘာနမိတ်ကြလဲဆိုတော့သူကမြင်းသီးရမက်ကရွှေရင်းငါးပြားကိုတဲဆောင်လာတဲ့ကံကြမ္မာနမိတ်ကြပါတယ်။မြင်းသီးရမက်တယောက်သမီးစီးတာပါနော်။ပြီးလို့ချင်းရွှေရင်းငါးပြားကိုတဲဆောင်လာတယ်ကျွေးရင်းကားပြားကကြတော့အောင်မြင်ခြင်းတွေကိုညွန်ပြအောင်မြင်ခြင်းတွေကိုညွန်ပြအဲ့တော့တနင်္လာသားသမီးတွေရဲ့အလုံးနဲ့ပတ်သက်ပြီးတော့ကံတာတာကောင်းတတ်တယ်ပေါ့ဆိုတော့မြင်းသီးရမက်နမိတ်ဖြစ်တဲ့အတွက်ဒီထဲမှာခရီးနဲ့ပတ်သက်တဲ့ကိစ္စတွေနိုင်ငံခြားခရီးသွားဖို့ကြိုးစားနေတဲ့ကိစ္စတွေမှာတူတူကြကြအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်ခရီးကံကောင်းတာပေါ့ခရီးသွားပြီးတော့အောင်မြင်မှုရတတ်တာပေါ့ဒီထဲမှာဝန်ထမ်းတွေဆိုရင်အပြောင်းအလဲကိစ္စတွေအေကံမုတ်ချာကြုံတတ်တယ်ကောင်းသောအပြောင်းအလဲဖြစ်တတ်ပါလားလက်ရှိနေရာနေပြီးတော့တခြားနေရာကိုပြောင်းချွေရတတ်တယ်လက်ရှိဌာနနေပြီးတော့တခြားဌာနကိုအပြောင်းအလဲကြုံတတ်တယ်နောက်တစ်ခုအပြောင်းအလဲလုပ်ဖို့အတွက်စူးစမ်းနေတဲ့တနင်္လာသားသမီးတွေပေါ့အထူးအဖြစ်ဝန်ထမ်းတွေပေါ့ဝန်ထမ်းတွေတနင်္လာသားသမီးတွေအပြောင်းအလဲကိစ္စမှာသတင်းကောင်းကြားရခြင်းအောင်မြင်ခြင်းကြုံရတတ်တဲ့အချိန်ကာလဖြစ်ပါတယ်နောက်နေ့ချက်ကတော့ကိုယ်ပိုင်စီးပွားရေးလုပ်ငန်းတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့တနင်္လာသားသမီးတွေအတွက်စတင်ရတာမျိုးတွေကြုံတွေ့ရတတ်တယ်စတင်ရတာမျိုးတွေကြုံတွေ့ရတတ်တယ်နောက်ကြုံပြီးတဲ့အခါကျတော့အောင်မြင်မှုရတာမျိုးတွေလည်းကြုံတွေ့ရတတ်ပါနောက်တနင်္လာသားသမီးတွေထဲမှာဒီကာလမှာကျွန်တော်တို့အဝတ်အထည်နဲ့ပတ်သက်တာပေါ့နော်အဝတ်အထည်တို့အထည်အလိတ်ပေါ့နောက်ဆက်ချုပ်လုပ်ငန်းပေါ့အဲ့ဒီလုပ်ငန်းတွေမှာကျွန်တော်တို့
စီးပွားရေးလုပ်ငန်းတွေစတင်မှုကြိုးစားနေတဲ့တနင်္လာသာသမီတွေအတွက်ဆိုရင်အင်တာမကောင်းတယ်လို့အကြံပေးချင်ပါတယ်စကြဝဠာလုပ်ငန်းအဝတ်အထည်လုပ်ငန်းအထည်လေးအယောင်းဝယ်နဲ့ပတ်သက်တဲ့လုပ်ငန်းတွေမှာသူတို့ကြကြအောင်မြင်မှုရတယ်နောက်တစ်ခုကကိုကဘောနော်ဘာလုပ်လို့လုပ်မှမသိဖြစ်နေတဲ့တနင်္လာသာသမီတွေဟိုမှာအလုပ်ရှာခြင်းနဲ့ဆိုရင်စကြဝဠာလုပ်တွေနောက်စကြဝဠာလုပ်ငန်းတွေနောက်အထည်
နောက်ခยีသွားမယ်လို့ရည်ရွယ်ထားတဲ့ခဏပိတ်တာလိုင်းကြသွားလို့ပါနော်တော်တဲ့အသားသမီးတွေဘယ်လိုလိုကိစ္စမျိုးတွေပေါ့နော်အလုပ်ကိစ္စတွေအဆင်ပြေနိုင်သွန်နိုင်ဘယ်လိုကိစ္စတွေမှာအလုပ်ကိစ္စတွေအဆင်ပြေနိုင်လဲဆိုရင်ကျွန်တော်တို့အထည်ဆိုင်တို့အထည်ဆိုင်တွေဘာတွေမှာအလုပ်လျှောက်တာတို့နောက်ဆက်ချုပ်လုပ်ငန်းတွေမှာအလုပ်လျှောက်တာတို့နောက်ပြည်ပနိုင်ငံခြားကိစ္စတွေမှာပေါ့ဖိတ်ကဲတနင်္လာသာသမီများဤအလုပ်အကိုင်းနဲ့ပတ်သက်ပြီးတော့ဟောပေးနေတာဖြစ်ပါတယ်နော်အဲ့တော့မြင်းဒီရဲမဲ့နမိတ်ဖြစ်တဲ့အတွက်ခရီးသွားလုပ်ငန်းတွေအကျိုးပေးတတ်ပါတယ်ပြည်ပခီးနိုင်ငံခြားခီးတွေအကျိုးပေးတတ်တယ်အထယ်လိမ့်နဲ့ပတ်သက်တဲ့လုပ်ငန်းတွေမှာအောင်မြင်မှုရတတ်တယ်လက်ရှိဟိုဝန်ထမ်းအလုပ်အပြောင်းအလဲကိစ္စလုပ်ဖို့အတွက်စူးစမ်းနေတဲ့တနင်္လာသာသမီတွေဆိုရင်လိုချင်တဲ့နေရာကောင်းကိုရတတ်တယ်အောင်မြင်မှုရတတ်တယ်နောက်တစ်ခုကတနင်္လာသာသမီတွေဝန်ထမ်းတွေဆိုရင်လည်းအလုပ်အပြောင်းအလဲနေရာအပြောင်းအလဲတွေဒီအပိုင်းအတွက်မှာဒေတာပေါ်ပေါက်တက်ပါလေ။နံပါတ်1ကဆွေမျိုးသားချင်းနဲ့ပတ်သက်တဲ့နမိတ်ဆွေမျိုးသားချင်းနဲ့ပတ်သက်တဲ့နမိတ်ကကြတော့ဓာတ်နှစ်လက်နမိတ်ဖြစ်ပါလေ။ဓာတ်နှစ်လက်နမိတ်ကကြတော့ဒီမျက်လုံးမှာလည်းပဲကျွန်တော်တို့ပိတ်ထားတာပေါ့နော်။ပိတ်ထားတဲ့အခါကျတော့ဆွေမျိုးသားချင်းနေနဲ့ကိုယ်နဲ့ပြိပက္ခဖြစ်တတ်တဲ့အချိန်ကလာဖြစ်ပါလေ။ဆွေမျိုးသားချင်းအရင်ခောက်ခောက်တည်းဟာကိုယ်ဆွဆွဲပြောဆိုရတာပြောဆိုတာခံရတတ်ပါလေ။ဒါကာကွယ်ခြင်းတွေကိုညွှန်ပြတယ်ကြောင်းတဲ့တန်တရားကြီးခြင်းတွေကိုညွှန်ပြเนาะတန်တရားကြီးတယ်ကာကွယ်ရတယ်အဲ့တော့တနင်္လာသာသမီတွေအားတဲ့ဆွေမျိုးသားချင်းတွေနဲ့မမျှော်လင့်မဲနဲ့ပေါ့နော်ပြဿနာလေးတွေကြုံတာတို့ဆွေမျိုးသားချင်းတွေကိုအကြောင်းပြုပြီးတော့စိတ်ညစ်ရတာတို့ဆွေမျိုးသားချင်းတွေနဲ့ခိုက်ရန်ဖြစ်ပွားတာမျိုးတွေလည်းဖြစ်တတ်ပါတယ်အဲ့တော့ဒီကလာမှာကျွန်တော်တို့တနင်္လာသာသမီတွေထဲမှာဆွေမျိုးသားချင်းတွေနဲ့အမွေကိစ္စတွေပြစီခွဲချမ်းစိတ်ပြခြင်းကိစ္စတွေမပြောတင်သေးဘူးပေါ့နော်ပြောလို့ရှိရင်ကိုယ်ကစကားတခွန်းအောင်မစားသေးဘူးပြဿနာပေါ်တာမျိုးတွေဖြစ်တတ်ပါတယ်နံပါတ်3ချက်ကတော့လူမှုရေးပေါ့လူမှုရေးနဲ့ပတ်သက်တဲ့နမိတ်မှာကြတော့သောဆိုတာကမ္ဘာလောကနမိတ်ကမ္ဘာလောကဆိုတာကတော့ကောင်းတာပေါ့လူမျိုးသားဘာသာကြားတွေနဲ့ပတ်သက်ပြီးတော့သူကအကျိုးပေးတတ်တယ်နိုင်ငံခြားနဲ့ပတ်သက်ပြီးတော့အကျိုးပေးတတ်တယ်အဲ့တော့ဒီချိန်မှာကိုကထူးထူးခြားခြားအပြင်တော့လူမျိုးသားဘာသာကြားတွေနဲ့ဆက်ဆံပြီးတော့လုပ်ကိုင်နေတဲ့အလုပ်တွေမှာထူးထူးခြားခြားတရင်ကောင်းကြရခြင်း၊ကံကောင်းခြင်း၊အောင်မြင်ခြင်းတွေဖြစ်တတ်တဲ့အချိန်ကာလဖြစ်ပါလေ။လူချင်းလူကင်လည်းညာတတ်တယ်၊ပေါင်းရင်းဆက်ဆံရေးတွေလည်းအဆင်ပြေတတ်တယ်။အထူးအပြင်လူမျိုးကြား၊ဘာသာကြား၊နိုင်ငံသားတွေနဲ့ဆက်သွယ်၊ချိတ်ဆက်ပေါင်းဆက်ပြီးတော့အကျိုးအမြတ်ရတတ်တဲ့အချိန်ကာလဖြစ်တတ်ပါလေ။နံပါတ်4အချက်ကတော့ငွေကြေးနဲ့ပတ်သက်တဲ့နမိတ်၊ငွေကြေးနဲ့ပတ်သက်တဲ့နမိတ်မှာကျတော့ကျယ်ပွင့်နမိတ်ကြားတယ်။ကျယ်ပွင့်ဆိုတာကျွန်တော်မှကြီးမားတဲ့အဝါရောင်ကျယ်ပွင်းတစ်ခုဖြစ်တယ်ဒီမှာဆိုရင်ကျွန်တော်တို့မဟုတ်လေးဖြစ်တယ်ပေါ့နော်ဒီမှာဆိုရင်အဝင်လန်းလေးဖြစ်တယ်ဒါကဘာလို့ညွန်ပြတာလဲဆိုတော့ကျွန်တော်တို့တနင်္လာသာသမီတွေရဲ့ငွေကြေးကန်တာရုပ်တရက်မမျှော်လင့်မဲနဲ့ငွေကြေးနဲ့ပတ်သက်ပြီးတော့အဆင်ပြေသွားတာမျိုးတွေကြုံတွေ့ရတတ်တယ်ငွေကြေးကိုအကြောင်းပြုပြီးတော့အကူအညီကောင်းတွေရုပ်တရက်မမျှော်လင့်မဲနဲ့ရောက်ရှိလာတာမျိုးတွေဖြစ်တတ်တယ်ငွေကံကောင်းတယ်လို့သတ်မှတ်ပါတယ်နော်ငွေကံကောင်းတယ်ငွေကြေးနဲ့ပတ်သက်ကံတာကောင်းတယ်အဲ့တော့ပတ်သက်ကိစ္စအခက်အခဲကြုံနေတဲ့တနင်္လာသာသမီတွေဆိုရင်ဟောပူမနေနဲ့စိတ်ပူမနေနဲ့ငွေကြေးနဲ့ပတ်သက်ပြီးတော့လုံးဝကိုအကူအညီရပြီးတော့အဆင်ပြေသွားတတ်ရစရာကြီးတဲ့ငွေတွေလည်းပဲမရတော့ဘူးလို့သတ်မှတ်ထားတဲ့ငွေတွေလည်းပဲချော့ချော့မမောရရှိသွားတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ငွေကံကောင်းတယ်တဲ့ငွေကြေးနဲ့ပတ်သက်ပြီးတော့ကံသာတာကောင်းပါနောက်ကျမ်းမာရေးကျမ်းမာရေးကခွက်ပလားသုံးလုံးကိုကင်မြောက်ထားတဲ့နမိတ်ဒီနမိတ်ကကြတော့အင်မတန်မှကောင်းပါအဲ့တော့ကျမ်းမာရေးတွေစိတ်ချမ်းသာမယ်ကျမ်းမာရေးနဲ့ပတ်သက်ပြီးတော့ပျော်ရွှင်ရမယ်ကိုယ့်ရဲ့ကျမ်းမာရေးအတွက်
ကိုယ်ရဲ့မိတ်ဆွေပေါင်းတဲ့တကယ်ချင်းတွေဟာဝိုင်းဝန်းပြီးတော့ကုညီပံဖို့ပေးမှုကြောင့်ကိုယ်ရဲ့စေယုံစေကန်းနဲ့ပတ်သက်တဲ့ကိစ္စတွေကျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာအဆင်ပြေပြေဖြစ်သွားဖို့ရှိပါတယ်နော်။နောက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေအသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကျတော့အဆင်မပြေဖြစ်တတ်တယ်။အဲ့တော့ဆောင်းဝဲဖြစ်ဖို့ကြိုးစားနေတဲ့တင်းနာသာသမီတွေဆိုရင်ပြတ်တတ်တယ်ပေါ့။တင်းနန်းတက်ဖို့ကြိုးစားနေတဲ့တင်းနာသာသမီတွေလက်ရှိတင်းနန်းမှာအဆင်မပြေဖြစ်တတ်တယ်။ရုပ်တရက်မမျှော်လင့်မဲ့တဲ့တင်းနန်းကိစ္စအခက်အခဲပေါ်တတ်ပါလေ။နောက်အခြေအိမ်တော်ရေးနဲ့ပတ်သက်တဲ့နမိတ်။အဲ့တော့တင်းနာသာသမီတွေရဲ့အခြေအိမ်ကဘယ်လိုလဲ။အိမ်တော်ရေးကဘယ်လိုလဲဆိုရင်ဗာမျှော်စင်တဲ့နမိတ်ကြပါလေ။မျှော်စင်တဲ့ရဲတိုက်ကြီးရဲ့ခေါင်မိုးကိုမိုးကြိုးပြတဲ့အတွက်ယောက်ျားနဲ့မိန်းမလွင့်စင်ကြသွားတဲ့နမိတ်ဖြစ်ပါတယ်။အဲ့တော့ဆိုလိုတာကတော့ကျွန်တော်တို့တင်းနာသားသမီးတွေရဲ့အခြေရေးဟာမိဘအကြီးအကဲတွေကိုအကြောင်းပြုပြီးတော့အဆင်မပြေဖြစ်မှာပါပဲ။တင်းနာသားသမီးများဤအိမ်တော်ရေးမှာမိဘအကြီးအကဲတွေအုပ်ထိန်းသူတွေကိုအကြောင်းပြုပြီးတော့မိဘတို့ယောက်ျားမတွေကိုအကြောင်းပြုပြီးတော့အခြေရေးအိမ်တော်ရေးမှာတယောက်နဲ့တယောက်အဆင်မပြေဖြစ်တတ်ပါလေ။ကိုယ့်ကိုနှစ်ယောက်တည်းဆိုရင်အဆင်ပြေတယ်မိဘတွေကိုအကြောင်းပြုပြီးတော့အဆင်မပြေဖြစ်တတ်တယ်။ကိုမိဘ၊သူမိဘ၊ကိုမိဘ၊ကိုယောက်ကမ။အဲအဲ့မှာအဆင်မပြေတွေဖြစ်တတ်ပါလား။အဲ့တော့အခြေရေးအိမ်တော်ရေးနဲ့ပတ်သက်ပြီးတော့အဆင်ပြေခြင်းနဲ့ဆိုရင်မိဘယောက်ကမကိစ္စတွေနဲ့ပတ်သက်ရင်တယောက်နဲ့တယောက်အထူးသတိထားသင့်တဲ့အချိန်ကာလဖြစ်ပါလား။မိဘကြောင့်ယောက်ကမကြောင့်အခြေရေးအဆင်မပြေဖြစ်တတ်တယ်။အိမ်တော်ရေးအဆင်မပြေဖြစ်တတ်တယ်။အဲ့တော့အခြေရေးမှာအဲ့ဒီလိုနမိတ်ကြတဲ့အတွက်ကျမတို့လာတောင်းမှာတို့ကျွန်တော်ကဒီကာလမှာအဲမင်္ဂလာကိစ္စသွားစကားပြောဖို့ရှိတယ်တို့အဲ့လိုတင်းလာသားသမီးတွေဆိုရင်တော့အထုသတိထားသင့်တယ်တတ်နိုင်ရင်ရက်ရွှေသင့်တယ်ပေါ့နော်ရက်ကတော့12ရက်17လ2022ကနေပြီးတော့18ရက်17လ2022အထိနမိတ်ဖြစ်ပါတယ်နော်ဒါစေတာကြောင့်လမ်းကိစ္စမင်္ဂလာကိစ္စတွေပြောမယ်ဆိုမယ်သွားမယ်လာမယ်ဆိုရင်တင်းလာသားသမီးတွေအတွက်ကျွန်ုပ်ကအထုတ်တရီထားပါလို့တိုက်တွန်းခြင်းပါတယ်နော်ဒါဘာကြောင့်လဲသူရဲ့သူတို့ရဲ့ကံတရားမှာဒီကာလမှာဆိုရင်တော့အခြေအနေအရင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဟိုအခြေအနေအရင်းနဲ့ပတ်သက်ပြီးတော့မိဘအကြီးအကဲတွေနဲ့မမျှော်တမနဲ့ပြဿနာကြုံတတ်တဲ့အချိန်ကာလဖြစ်တဲ့ဆွေမျိုးသားချင်းနဲ့ပတ်သက်ပြီးတော့စိတ်ညစ်ရတတ်တဲ့အချိန်ကာလဖြစ်တယ်အဲ့နှစ်ခုကြုံတယ်အဓိကနံပါတ်1ကဆွေမျိုးသားချင်းနဲ့ပတ်သက်ရင်လည်းစိတ်ညစ်ရတယ်။နောက်အခြေအနေအောင်ရေးမှာလူကြီးမိဘတွေကိုအကြောင်းပြုပြီးတော့လည်းအဆင်မပြေဖြစ်တတ်တယ်။အဲ့တော့ဒီကလမှာတယောက်နဲ့တယောက်ချစ်နေတာကောင်းပါလေ။တယောက်နဲ့တယောက်ချစ်ပဲချစ်နေနော်။ချစ်ပဲချစ်နေ။ဆွေသက်ကြောင်းလန်းတာတွေမင်္ဂလာတွေနော်တယောက်နဲ့တယောက်အဲ့လိုမျိုးလေးတွေကတော့နည်းနည်းလေးဘယူဆိုင်ပါနောက်ကျမကြီးတွေပါလေကောင်းတယ်အလုတ်ကိုင်းနဲ့ပတ်သက်ရင်ကောင်းတယ်ဝန်ထမ်းတွေအပြောင်းအလဲကိစ္စတွေကောင်းတယ်အဆင်ပြေပါတယ်နော်အဲ့တော့တင်းနာသားသမီးတွေအတွက်ကျွန်တော်တို့အကျိုးပေးတဲ့ကံကောင်းစေတဲ့အယောင်လေးတွေကတော့အဖြူယောင်နဲ့အစိမ်းယောင်နဲ့ကောင်းပါတယ်အဲ့တော့အကြောင်းသိငဲ့ကိစ္စရှိတဲ့အခါအဖြူယောင်တို့အစိမ်းယောင်တို့ဝတ်ပါနော်အဖြူယောင်လေးတွေအစိမ်းယောင်လေးတွေဝတ်ပါနောက်ထီတို့တာတွေကံသမဲတို့တာတွေကိုဝါသနာပါတဲ့တင်းနာသားသမီးတွေဆိုရင်နှစ်စာ၄စုံ၄စာနှစ်စုံစတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါ။နောက်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုခရေပန်းသို့မဟုတ်ခရေညွန့်ကတ်လူပူသွားပြီးတော့ဆုတောင်းပါ။ခရေပန်းလည်းရတယ်သို့မဟုတ်ခရေညွန့်လည်းရ။အဲခရေတွေပါတယ်ဟိုမရှိဘူးဆိုရင်ကျွန်တော်ကော်ဖီတွေပါတယ်လှူလို့ရပါတယ်နော်။ကော်ဖီတို့ပါလို့လှူလို့ရပါတယ်။အဘုရားရှင်ကိုရောမြတ်ကြီးကိုတင်းနာသားသမီးတွေကခရေပန်းကတ်လူပါ။ခရေပန်းမရဘူးဆိုရင်ခရေညွန့်ကလူပါဒါဆိုရင်ကိုယ့်ရဲ့မကောင်းတဲ့ကံတရားအញ្ញံခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်။နောက်ကော်ဖီတွေပါတယ်လဲလှူလို့ရပါတယ်နော်။အဲဗေရင်မေးတင်တာတို့အဆောင်ရရပစ္စည်းလေးတွေမှာတင်တာဆိုရင်ကျွန်တော်တို့ဒီဖုန်းနံပါတ်ရှိပါတယ်နော်။ဖုန်းနံပါတ်ကတော့3969290029ဆိုတဲ့ဖုန်းနံပါတ်ဖြစ်ပါတယ်။အဲ့ဒီဖုန်းမှာ Viber ရှိပါတယ်။ Viber နေပြီးတော့စာလေးပို့ပြီးတော့မေးလို့ရပါတယ်နော်အခုတခါဆက်လက်နားဆင်ရမှာကတော့အင်္ဂါသားသမီးများအတွက်တပတ်တာဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်နားဆင်ပြီးတော့ကြပါအောင်ခင်ဗျာအင်္ဂါသားသမီးများအတွက်ဖြစ်ပါတယ်အဲ့တော့အင်္ဂါသားသမီးများအတွက်ဒုက္ခကြေပွင့်တဲတော့နမိတ်ဆက်လက်ပြီးတော့ဖာကြပေးမှာဖြစ်ပါတယ်နော်
တော့နံပါတ်၁ကအင်္ဂါသာသမီများ၏အလုအကိုင်းပေါ့နော်အင်္ဂါသာသမီတွေရဲ့အလုအကိုင်းနဲ့ပတ်သက်တဲ့နံပါတ်အဲ့တော့19ရက်17လ2022နှစ်ကနေပြီးတော့25ရက်17လ2022အထိတပတ်တာကာလမှာကျွန်တော်တို့အင်္ဂါသာသမီများအလုအကိုင်းနဲ့ပတ်သက်ပြီးတော့နံပါတ်ကတော့ဓာနံပါတ်ဖြစ်ပါတယ်နော်လူတယောက်ကဓာနှစ်လက်ကိုကြက်ချီခတ်ပြီးတော့အကုတ်ကိုကာကွယ်ရတဲ့နမိတ်ပေါ့နော်နောက်မှလာချမ်းကွေးလေးရှိတယ်နောက်မှမြေကန်းဆက်မှာထိုင်နေရတာပေါ့မျက်လုံးကလည်းပဲပိတ်ထားတဲ့နမိတ်ဖြစ်တယ်ဒါကြောင့်အင်္ဂါသာသမီးတွေဟာအလောက်ကိုင်းနဲ့ပတ်သက်ပြီးတော့ဒီချိန်မှာအဖက်ဘက်ကနေအဆင်မပြေဖြစ်တတ်ပါတယ်အဖက်ဘက်ကနေပြီးတော့အဆင်မပြေဖြစ်တတ်တယ်ဒီချိန်မှာငြိမ်ငြိမ်နေတာအကောင်းဆုံးပါပဲနော်ငြိမ်ငြိမ်နေတာအကောင်းဆုံးပဲအလုံးကနေထွက်ကျင်သိတွေပေါ်မယ်အလုံးမှာစိတ်မောလူမောကြုံရတတ်တယ်အလုံးထဲမှာသူများလုပ်ခဲ့တဲ့ပြဿနာကိုကုတ်ပြဿနာဖြစ်တတ်တယ်ဒီတိုင်းမှာကိုကတော့တတ်နိုင်တယ်လို့ပေါ့နော်ငြိမ်ငြိမ်နေတာကောင်းပါလေအလုံးနဲ့ပတ်သက်ငြိမ်ငြိမ်လေးနေအလုံးထွက်တာတွေပြောင်းတာတွေရွှေ့တာတွေအဲ့ဒါမျိုးတွေမလုံးနဲ့ပေါ့နော်လုံးလို့ရှိရင်အဆင်မပြေဖြစ်တတ်ပါတယ်ဘာလို့အလုံးနဲ့ပတ်သက်ပြီးတော့ကံတာတာနည်းနည်းလေးညံ့တယ်လို့ပြောရမှာဖြစ်ပါတယ်ဒီတိုင်မှာကိုကတော့ဟိုငင်းငင်းလေးနေတာကောင်းပါလေလှုပ်တက်လို့ရှောက်ပြီးလှုပ်လေလှုပ်လေမြုပ်လေလှုပ်လေမြုပ်လေအဲ့လိုမျိုးတွေဖြစ်တတ်ပါတယ်နော်လှုပ်လေမြုပ်လေဖြစ်တတ်တယ်အလုံးကနေရုပ်တရက်ထွက်သွားလို့အလုံးမရှိခံမရှိဖြစ်သွားတတ်ပါတယ်ကိုယ်ဝိုင်းစည်းဝါးရေးလုပ်ငန်းတွေမသေးကြဘူးဆိုရင်မလုပ်ပါနဲ့နော်မသေးကြရင်မလုပ်နဲ့မလုပ်တာတော့ကောင်းပါလေလှုပ်တက်လို့ရှောက်လှုပ်ရင်းလှုပ်ရင်းနဲ့လက်ထမရှိတဲ့အားလေးတွေပျောက်ပြက်သွားတာမျိုးတွေဖြစ်တတ်ပါတယ်ဒါဒီနေ့တနေ့လုံးကိုပြောတာမဟုတ်ပါဘူးဆိုလိုတာမဟုတ်ပါဘူးလက်ရှိကာလကိုညွှန်ပြပြောဆိုခြင်းဖြစ်ပါတယ်။ဒါတော့အလောက်ကိုင်းနဲ့ပတ်သက်ပြီးတော့အင်္ဂါသာသမီးတွေဟာတတ်နိုင်သလားငြိမ်ငြိမ်လေးနေတာကောင်းတယ်ဝန်ထမ်းနေဆိုရင်လည်းငြိမ်ငြိမ်လေးနေတာကောင်းတယ်ကုမ္ပဏီလုပ်တွေလုပ်နေတယ်မိတ်ဆွေတွေဆိုရင်လည်းအင်္ဂါသာသမီးတွေဆိုရင်လည်းငြိမ်ငြိမ်လေးနေတာကောင်းပါတယ်။နံပါတ်၄ကဆွေမျိုးသားချင်းတွေကိုအကြောင်းပြုပြီးတော့တဲ့ဆွေမျိုးသားချင်းနဲ့ပတ်သက်တဲ့နမိတ်မှာကြတော့လေမျောစင်တဲ့နမိတ်ကြပါတယ်မျောစင်နမိတ်ကကြတော့ဆိုဆွေမျိုးသားချင်းတွေအကြီးအကဲချင်းချင်းပြဿနာတက်တတ်ပါတယ်ဆိုကိုယ့်အဖေမိနဲ့ကိုယ့်ရဲ့ညီကိုပေါင်းမတွေရဲ့အဖေမိပေါ့နော်ပြဿနာတက်တတ်ကိုမိဘနဲ့ကိုယ့်မောင်မတွေမိဘနဲ့ပြဿနာတက်တတ်တော့လူငယ်တွေကဘာမှမဖြစ်ဘူး။သူကလူကြီးချင်းချင်းပြဿနာတက်လို့ကိုလူငယ်တွေမှာတယောက်နဲ့တယောက်မခေါ်နိုင်မပြောနိုင်ဖြစ်သွားတဲ့အချိန်ကာလကဒီကာလပါပဲ။နံပါတ်3ကတော့လူမှုရေးပေါ့နော်။လူမှုရေးနဲ့ပတ်သက်ရင်တော့အစ်စ်ပေါ်ပေါက်တယ်၊ကံကြမ္မာနမိတ်ကြ။အဲ့တော့လူမှုရေးမှာကျွန်တော်တို့ဘာကြုံတတ်တယ်ဆိုရင်မိတ်ဆွေအစ်စ်တွေရတတ်တယ်၊အပေါင်းအသင်းအစ်စ်တွေရတတ်တယ်၊တငယ်ချင်းအစ်စ်တွေရတတ်တဲ့အချိန်ကာလဖြစ်ပါတယ်။မိတ်ဆွေအစ်စ်အပေါင်းအသင်းအစ်စ်တငယ်ချင်းအစ်စ်တွေကြုံတတ်ပါတယ်။နောက်ငွေချင်းနဲ့ပတ်သက်တဲ့နမိတ်မှာကြတော့ကျယ်ပွင့်နမိတ်ကျယ်ပွင့်ဆယ်ပွင့်ဆိုတာအင်မတန်ကောင်းပါ။ဘာလို့နေရာပေါင်းစုံကမတ်ချိုမင်္ဂလာပါနော်။နေရာပေါင်းစုံကနေပြီးတော့ငွေချင်းကန်တာတာအထူးကောင်းတတ်ပါတယ်။အဖက်ဘက်ကနေပြီးတော့ငွေချင်းနဲ့ပတ်သက်ပြီးတော့ကန်တာတာကောင်းတတ်။လက်ထက်မှာငွေရလေးများရှိရင်ဟိုအလုပ်ချင်းတို့လိုဒီအလုပ်ချင်းတို့လိုဆိုတာဒီကာလပါပဲ။ဒါတော့ပတ်စံလေးတွေကလည်းရှိနေတယ်။ရှိနေတဲ့အခါကျတော့အင်္ဂါသာသမီးတွေဟာအင်္ဂါသာသမီးတွေဟာဟိုအလည်းလှုပ်ချင်တယ်ဒီအလည်းလှုပ်ချင်တယ်အဲအဲ့လိုမျိုးလေးတွေပေါ့နော်။ရှောက်လှုပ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 ်ရင်းလှုပ်ရင်းနဲ့အဲပိုင်တဲ့အလုပ်တွေဆိုရင်လှုပ်ပါမပိုင်တဲ့အလုပ်ဆိုရင်တော့အာမပေးပါဘူး။ဒီနေ့မှသာသမီးရဲ့ကျွန်တော်အင်္ဂါသာသမီးတွေရဲ့ကျမ်းမာရေးတဲ့ကျမ်းမာရေးနည်းနည်းဂရုစိုက်ပါကျမ်းမာရေးနည်းနည်းခြူကြတတ်တယ်ဒီအခြေအနေမှာတက်ပြီးတော့ခွဲရုပ်တရက်မမျောလင်းမနဲ့ခွဲစိတ်ကုသရတာမျိုးတွေကြုံရတတ်ပါလေ။နောက်ဘာသာရေးနဲ့ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့ထူးထူးခြားခြားကံကောင်းခြင်းအစဉ်ပြေခြင်းအောင်မြင်ခြင်းတွေကြုံမယ်။ပညာရေးနဲ့ပတ်သက်တဲ့ကံသာတာကောင်းတယ်တော်တော်ကောင်းတယ်။ကောင်းဝဲဖြစ်ဖို့ကြိုးစားနေတဲ့အင်္ဂါသာသမီးတွေဆိုရင်လွယ်လွယ်ကူကူအောင်မြင်တတ်တဲ့အချိန်ကာလဖြစ်တတ်ပါလေ။နောက်အခြေအနေအနေနဲ့ပတ်သက်တဲ့နမိတ်ကကြတော့စွမ်းအားရှင်နမိတ်စွမ်းအားရှင်ဆိုတော့ကေရယာသာချင်းသိမင်းကိုမိမတယောက်ကဖမ်းချုပ်တဲ့နမိတ်ဖမ်းချုပ်တဲ့နမိတ်ဖြစ်တဲ့အတွက်အချုပ်ခံရတဲ့ချင်းသိကြီးလည်းမကောင်းပါဘူးချုပ်ခံရတဲ့မိမလည်းပင်ပန်းတယ်အဲ့တော့အခြေအနေအနေနဲ့ပတ်သက်တဲ့ကိစ္စတွေမှာအရေးကြီးတာကတော့စီးနဲ့ဘောင်နဲ့ချစ်ဖို့လိုအပ်ပါတယ်
စီးတွေပေါင်းတွေကိုကြော်တဲ့အတွက်အခြေအနေအရေးတွေမှာကြောက်နေတဲ့အောင်စိတ်ပင်မှန်လူပင်မှန်ကြုံရတတ်ပါတယ်အင်္ဂါသားသမီးတွေရတယ်အင်္ဂါသားသမီးတွေရဲ့အခြေအနေမှာအရန်ကြီးပေါ့နော်တယောက်ကပါစင်တဲ့ကိစ္စတွေတယောက်ကလိုက်ပြီးတော့ဝင်ပါဝင်ရှုပ်ဟိုတယောက်ကဟိုလိုရှုပ်လွှမ်းမိုးချုပ်ကန်အဲ့တော့ဘာဖြစ်လာလဲအခြေအနေအရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာစိတ်မောလူမောစိတ်ပင်မှန်လူပင်မှန်ဖြစ်ရတတ်တဲ့အချိန်ကာလဖြစ်ပါတယ်တော့အင်္ဂါသားသမီးတွေဟာအခြေအနေအရင်းနဲ့ပတ်သက်ပြီးတော့အဆင်ပြေခြင်းနဲ့ကြံကောင်းခြင်းနဲ့ဆိုရင်တယောက်နဲ့တယောက်ဝင်ရောက်ပြီးတော့အရန်ကြီးမချုပ်ကင်ပါနဲ့အရန်ကြီးမစိုးမိုးနဲ့အရန်ကြီးမချဲလဲနဲ့လွတ်လပ်ခွင့်ပေးပါနော်လွတ်လပ်ခွင့်ပေးပါအဲ့ဒါဆိုရင်အခြေအနေအရင်းတွေမှာအဆင်ပြေပါလိမ့်မယ်နော်အဲ့တော့အင်္ဂါသားသမီးတွေအတွက်ဒီကာလမှာကျွန်တော်နမိတ်ဖတ်တဲ့အခါကျတော့အဓိကနံပါတ်၁ကအလုတ်ကင်နဲ့ပတ်သက်ပြီးတော့ငြင်းငြင်းနေပါအလုတ်ကိုင်းနဲ့ပတ်သက်ပြီးတော့ညင်ညင်တွေလက်ထဲမှာပတ်သက်လေးတွေရှိတယ်ရှိတယ်ဆိုပြီးတော့မလုတ်တဲ့လုတ်တဲ့နဲ့လိုက်လို့လို့ကုံသွားတတ်ပါတယ်။နံပါတ်၁ကိုယ့်ရဲ့ညီကိုမောင်မဝင်းခွဲတွေပေါ့နော်မိဘအချင်းချင်းအဆင်မပြေလို့ကိုယ့်လူငယ်တွေမှာတယောက်နဲ့တယောက်အဆင်မပြေဆက်ဆံရေးအခက်အခဲကြုံရတတ်ပါတယ်။နံပါတ်၃ကအခြေအနေအရင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာအရင်ကြီးစိုးမိုးတယ်အရင်ချုပ်ကင်တယ်အရင်လွှမ်းမိုးချယ်လဲတဲ့အတွက်တယောက်နဲ့တယောက်အဆင်မပြေဖြစ်တတ်ပါတယ်။အဲ့တော့ဘာတွေကောင်းလဲစီးပွားရေးနဲ့ငွေကြေးကန်တာလေးတွေရတော့ပုံမှန်တိုင်းဆက်လက်ပြီးတော့လဲပတ်တာတို့ပုံမှန်တိုင်းဆက်လက်ပြီးတော့ကောင်းတာတို့အဲ့ဒါမျိုးတွေတော့ကြုံရတတ်ပါလေနောက်ကုမ္ပဏီဝန်ထမ်းနဲ့အစိုးရဝန်ထမ်းလုပ်နေတဲ့အင်္ဂါသားသမီးတွေကအလုပ်မှာနည်းနည်းသတိထားရမယ်အဲ့ဘာသတိထားရမယ်ဆိုတော့အလုပ်မှာကိုယ့်ရဲ့အလုပ်ကိုကိုကစစ်ဖြစ်အောင်လှုပ်ထားဖို့လိုအပ်ပါတယ်ကာရတာပေါ့နော်အမားရင်မဖြစ်အောင်လှုပ်ထားဖို့လိုပါတယ်အမားရင်မဖြစ်စေနဲ့နောက်တစ်ခုကသူများအမားရင်ကိစ္စတွေကိုလည်းပဲကိုယ့်စီကိုရောက်မလာအောင်သတိထားတဲ့အချိန်ကာလဖြစ်ပါတယ်ဒီမှာအလုပ်ထဲမှာသူများရှေ့လူလှုပ်သွားတဲ့အမားကိုကိုကဆက်ပြီးတော့ဒုက္ခခံရတာဖြေရှင်းရတာမျိုးကြောင့်ကိုမှပြဿနာပေါ်တာမျိုးပေါ့ဥပမာပြောတာပေါ့နော်အလုပ်ထဲမှာရှေ့ရလူကလှုပ်သွားတယ်။ဥမာအထက်လူကြီးလှုပ်သွားတဲ့ပြဿနာကကိုယ့်ရှီကိုရောက်လာလို့ကိုကရှင်းရတာမျိုးတွေဖြစ်တတ်။ဒါအင်္ဂါသားသမီးတွေကအလုပ်ထဲမှာနည်းနည်းသတိထားပါ၊ဝန်ထမ်းတွေလည်းသတိထားပါ၊ကုမ္ပဏီလုပ်နေတဲ့လူတွေဆိုရင်လည်းသတိထားပါ။အဲသူများပြဿနာ၊ကိုယ့်ပြဿနာဖြစ်တတ်ပါတယ်နော်။အဲအင်္ဂါသားသမီးတွေအတွက်အကျိုးပေးတဲ့အကံကောင်းတဲ့အရာကတော့အနဲ့ရောင်နဲ့အနီရောင်နဲ့ကောင်းပါတယ်။အနီရောင်ကောင်းတဲ့အနဲ့ရောင်ကောင်းတယ်နောက်ထီတို့တာတို့ကံတမ်းမဲတို့တာတွေဝါသနာပါတဲ့အင်္ဂါသားသမီးတွေဆိုရင်ခွန်စတဲ့စုံတဲ့စာခုနဲ့စုံစတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဟိုတဲ့ဘာလှူရမလဲဆိုတော့နင်းဒီပန်းခုနှစ်ပွင့်နော်နင်းဒီပန်းခုနှစ်ပွင့်ကတ်လူပူတော်ပြီးတော့ဆူတောင်းမှာအញ្ញံခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်။အင်္ဂါသားသမီးတွေဟာမြတ်စွာဘုရားကိုနင်းဒီပန်းကတ်လူပူတော်ပြီးတော့ဆူတောင်းမှာအနဲ့ရောင်နဲ့အနီရောင်နဲ့ကောင်းပါတယ်။ခွန်ဆတဲ့ဆုံးထီထိုးပါအလုတ်ကိုင်းနဲ့ပတ်သက်ပြီးတော့ငြိမ်ငြိမ်နေတာအကောင်းဆုံးဖြစ်ပါတယ်နော်။အခုတခါဆန္ဒနာစီရမှာကတော့ပုထုသမီးများအတွက်တပတ်တာဟောသင်ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်နားဆင်ပေးကြပါအောင်ခင်ဗျာပုထုသမီးများအတွက်ဖြစ်ပါတယ်ဆက်လက်ပြီးတော့ဗုဒ္ဓဟူသမီးများအတွက်တေရောနမိတ်ဖတ်ကြပေးမှာဖြစ်ပါတယ်ဗုဒ္ဓဟူသမီးတွေဘယ်နှယောက်ရှိပါသလဲဗုဒ္ဓဟူသမီးများအတွက်ကံကြမ္မာဖတ်ကြတော့မှာဖြစ်ပါတယ်ကဲအားလုံးဗုဒ္ဓဟူသမီးတွေ30미지미지자보로우다드미리레레레가난레가난보로우다드미리자싸우네래보로우다드미리시라유주한네ဝေဇင်မောင်မောင်နဲ့ရေမွန်နဲ့နဂရာလားမသိဘူးနော်လေးတဲ့ကဲငါတို့ရဲ့မိတ်ဆွေဗုဒ္ဓဟူးသားသမီးတွေလွင်လွင်
ကဲဘုရားဥဒသမီးတွေအားလုံးအတွက်ကံကြမ္မာဖတ်ကြားပြီးတော့မှာဖြစ်ပါတယ်19ရက်17လ2022ကနေ25ရက်17လ2022ဘုရားဥဒသမီးတွေအားလုံးကံကောင်းပါစေလို့နှလုံးသားထဲကနေပြီးတော့အလေးနဲ့ဆုတောင်းပြီးတော့တဲတော်ချိုးပေးပါတယ်နဝတိကဗုဒ္ဓဥဒသမီးများဤအလောက်အကံအလောက်ကံနဲ့ပတ်သက်ရင်တော့ကျယ်ပွင့်နမိတ်ကြပါတယ်ကျယ်ပွင့်ဆိုတာအစ်စ်ပေါ်ပေါက်ခြင်းပါပဲအစ်စ်ပေါ်ပေါက်ခြင်းဆိုတဲ့နမိတ်ဖြစ်ပါတယ်ယုတ်ရရဲ့မမျော်လင့်မတဲ့အစ်စ်ပေါ်လာပါအင်မတန်ကောင်းတဲ့အစ်စ်ဖြစ်ပါတယ်အဲ့တော့ဗုဒ္ဓဥဒသမီးတွေကဒီအချိန်မှာအလောက်တစ်ပေါ်ပေါက်တတ်တယ်နေရာတစ်သွားရတတ်တယ်တာဝန်အစ်စ်တွေထမ်းဆောင်ရတတ်တယ်အင်မတန်မှလက်ကြီးကောင်းတယ်လို့သတ်မှတ်ပါတယ်နော်အင်မတန်သတ်မှတ်တယ်ကြောင့်ဗုဒ္ဓသာသမီတွေကဒီကာလမှာအသည့်အသည့်တွေကိုမကြောက်ပါနဲ့အသည့်တွေပဲလိုက်ရှာပါအသည့်တွေကသင်တို့အတွက်ဘယ်လိုလဲဆိုတော့မမျော်လင့်မနဲ့ပေါ်ပေါက်လာတဲ့အသည့်မျိုးဖြစ်တတ်ပါတယ်လက်ရှိအလုပ်ကလည်းလစာကောင်းတယ်ဒီအလုပ်တဲ့ပိုကောင်းတဲ့အလုပ်တွေလည်းရုပ်တရက်မမျော်လင့်မနဲ့ပေါ်ပေါက်လာတတ်မမျော်လင့်တဲ့အရက်တွေသာမမျော်လင့်တဲ့နေရာမမျော်လင့်တဲ့အဆက်အသွယ်တွေကနေပြီးတော့အလုပ်အသည့်တွေဝင်ရောက်လာတတ်ပါတယ်ကောင်းပါတယ်အဲ့တော့ဗုဒ္ဓသာသမီတွေကဒီကာလမှာကျွန်တော်တို့မျက်စိကိုဖွင့်နားကိုဆွင့်ပါအလုတ်ကင်ခွင့်ရဲ့ခွင့်လန်းနေရှာပွေတင်ပါတယ်နောက်တစ်ခုကသူကလမ်းလေးတွေကဘာကိုညွှန်ပြလဲဆိုတော့တဲတော့မှာခရီးနဲ့ပတ်သက်တဲ့ကိစ္စတွေပေါ့နော်ခရီးသွားဖို့ကိစ္စတွေခရီးကိစ္စတွေဆိုရင်အောင်မြင်မှုရတတ်ပါတယ်နောက်စိုက်ပျိုးရေးလုပ်နေတဲ့ဗုဒ္ဓဥဒသမီးတွေဒီကာလမှာအကျိုးအမြန်ရတတ်ပါတယ်စိတ်ချမ်းသာပျော်ရွှင်မှုတွေကြုံတွေ့ရတတ်ပါတယ်အဲ့တော့ဗုဒ္ဓဥဒသမီးတွေကဒီကာလမှာအလုတ်အစ်ကိုအင်မတန်ကောင်းပါနေရာအသစ်တွေအင်မတန်ကောင်းပါလေအကျိုးပေးပါအလုတ်အသစ်တို့နေရာအသစ်တို့အဆက်အသွယ်အသစ်တို့ရုပ်ရည်ပေါ်ပေါက်လာတဲ့အကြံဉာဏ်အသစ်တွေလိုက်ပြီးတော့လုပ်ပါဧကံမုတ်ကြောင့်အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်နောက်တစ်ခုကပြည်ပခရီးတွေနိုင်ငံခရီးတွေသွားဖို့ကြိုးစားနေတဲ့ဘုဒ္ဓဥဒသမီးတွေဆိုရင်လွယ်လွယ်ကူကူချော့ချော့မော့မော့အောင်မြင်မှုရတတ်တဲ့မြန်မြန်ဆန်ဆန်နဲ့ပြည်ပနိုင်ငံသားအတိုင်းပြည်တွေကိုထွက်ခွာရတာမျိုးတွေကြုံတွေ့ရတတ်ပါတယ်အဲ့ဗုဒ္ဓဥဒသမီးတွေရဲ့အလုတ်ကင်ကောင်းတယ်။နံပါတ်1နံပါတ်2ကဗုဒ္ဓဥဒသမီးများဤဆွေမျိုးသားချင်းနဲ့ပတ်သက်တဲ့ကံကြမ္မာတဲ့။အဲ့ဒါတော့ခွဲပလားသုံးလုံးကိုကင်မြောက်၍အောင်ပွဲခံနေတဲ့သင်္ကေတနမိတ်ဖြစ်တယ်။ဒါဘာလို့ညွန်ပြတာလဲဆိုတော့ပူပေါင်းဆောင်ရွက်ပြီးတော့အောင်မြင်မှုရ။အဲ့တော့ကိုယ့်ရဲ့ဆွေမျိုးသားချင်းအချင်းချင်းဟာအောင်မြင်တတ်တယ်။ခိုင်ခိုင်မင်္ဂလာပါနော်။ဆွေမျိုးသားချင်းအချင်းချင်းအောင်မြင်မှုရတတ်ညီကောင်မတွေစုပေါင်းပြီးတော့လှုပ်ကန်ပြီးတော့အလုတ်အောင်မြင်တတ်တယ်။အဲ့တော့ဒီတိုင်းမှာပူးပေါင်းဆောင်ရွက်ရမယ့်အချိန်ကာလလို့နားလည်ပြီးတော့ကိုယ့်ရဲ့ဆွေမျိုးသားချင်းတွေနဲ့တွားပါ၊လာပါ၊ကူလူဆက်ဆံပါ၊ပြောဆိုဆက်ဆံပါ၊အလုတ်ကန်ခွင့်ရေးခွင့်လန်းတွေပို့ပြီးတော့ကောင်းမွန်ပေါ်ပေါက်လာတတ်ပါတယ်နော်။နံပါတ်3ချက်ကတော့လူမှုရေးလူမှုရေးနဲ့ပတ်သက်တဲ့နမိတ်မှာကြတော့ justice justice ဆိုတာတရားတစ်ဖက်ဒါတစ်ဖက်ဆိုတဲ့နမိတ်ဖြစ်ပါတယ်။ဒါလို့ဗုဒ္ဓဥဒသမီးတွေရဲ့လူမှုရေးနဲ့ပတ်သက်တဲ့ကံတာတာဒီအင်မတန်မှကောင်းတယ်လို့လည်းပြောလို့ရတယ်။မမျော်လင့်မနဲ့ပြဿနာတွေလည်းကြုံတတ်တယ်။ကြုံလာတဲ့ပြဿနာတွေလည်းပဲပြေလည်သွားဖို့ရှိပါလား။လူမှုရေးအတိုက်အခိုက်တွေဖြည့်ဆင်းပြီးတော့အောင်မြင်သွားတတ်တဲ့အချိန်ကာလဖြစ်ပါလား။လူမှုရေးပြဿနာလေးတွေဖြည့်ဆင်းစရာပြဿနာလေးတွေရှိရင်ရှင်းပြအောင်ရှင်းပါ။ဒေတာပေါက်အစဉ်ပြေတတ်ပါလား။လူချင်းလူကင်တွေလည်းများတတ်တယ်။ပြဿနာလေးတွေလည်းရှင်းရတတ်တယ်။ရှင်းလိုက်တဲ့ပြဿနာတွေမှာလည်းကိုယ်ကအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါလား။နောက်တစ်ခုကငွေကြေးနဲ့ပတ်သက်တဲ့ကျယ်ပွင့်သုံးပွင့်နိုင်ငံမှာကပီးကြောက်စာတို့တဲ့နမိတ်လို့သတ်မှတ်ပါ။ဒါကြောင့်ဗုဒ္ဓဥဒသမီးများဤငွေကြေးကံစာတာသည်အင်မတန်မှအမှတ်ကျောက်တင်တယ်လို့ပြောစမှတ်ပြောလောက်အောင်ကံကောင်းခြင်းတွေညွှန်ပြတတ်ပါ။ကိုယ့်ရဲ့အရင်းအီးဆုံးမိတ်ဆွေတွေကအရင်းအီးဆုံးသူတွေကကိုယ့်ရဲ့ငွေကြေးနဲ့ပတ်သက်တဲ့ပြဿနာတွေအခက်အခဲတွေကိုပြေလည်အောင်ဖြေရှင်းပေးပါလိမ့်မယ်။အဲ့တော့ငွေကြေးအတွက်စိတ်ညစ်နေတဲ့သူတွေလည်းစိတ်မပူပါနဲ့။ဒေတာပေါက်အစဉ်ပြေသွားတတ်ပါလေငွေကြေးလိုနေတယ်ဆိုရင်လည်းပဲစိတ်မပူပါနဲ့ဒေတာပေါက်ရသွားတတ်ပါလေအရင်ကတော့ငွေကြေးနဲ့ပတ်သက်ပြီးတော့အစဉ်ပြေခြင်းနဲ့အကူအညီတောင်းခြင်းနဲ့ဆိုရင်အဝေးကြီးကိုသွားမတောင်းနဲ့နော်ကိုယ့်ယောက်ျားချင်းကိုယ့်ယောက်ျားချင်းမှာအကူအညီတောင်းအဲယောက်ျားကမိန်းမချင်းမှာအကူအညီတောင်းအကိုကြီးသားချင်းကြီးသားချင်းမှာအကူအညီတောင်းအကိုရဲ့အရင်းအီးဆုံးလဲပင်ဖတ်နေတဲ့လူတွေကကိုယ့်ကိုပြန်ပြီးတော့ကူညီမဲ့အချိန်ကာလဖြစ်ပါတယ်။ဒါငွေကြေးနဲ့ပတ်သက်ပြီးတော့ဗုဒ္ဓဥဒသမီးတွေရဲ့ကံတရားဖြစ်ပါတယ်။ကျမ်းမာရေးနဲ့ပတ်သက်တဲ့နမိတ်ကကြတော့ကံကြမ္မာလဲပင်နဲ့ကံကြမ္မာလဲပင်ဆိုတာကောင်းသောအပြောင်းလဲဖြစ်တာပေါ့။ကျမ်းမာရေးညံ့နေတဲ့
စေယုံစေကံမှာစေကူနေတယ်ယောဂမတက်တာဘူးအဲ့ဒါဆိုရင်နေရာပြောင်းလိုက်ပါစေကံပြောင်းလိုက်ပါဆရာဝန်ပြောင်းပြီးတော့ကူလိုက်ပါအပြောင်းလဲလေးနည်းနည်းလှုပ်လိုက်ပါခံစားနေရတဲ့ယောဂဝေဒနာတွေတိတိတသာတက်တာပျောက်ကင်းပြီးတော့စေတိုးသွားဖို့ရှိပါတယ်နောက်တစ်ခုကျွန်တော်တို့ဒီကျွန်တော်တို့ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေသင်္ဍနဲ့ပတ်သက်တဲ့ကိစ္စတွေကတော့ကျဲပွင့်ဆယ်ပွင့်နမိတ်ကြတယ်ကျဲပွင့်ဆယ်ပွင့်ဆိုတာအင်မတန်ကောင်းပါနော်ကျဲပွင့်ဆယ်ပွင့်ဆိုတာအင်မတန်ကောင်းပါနော်ဒါတော့ပညာရေးကိစ္စစာမွက်ဖြည့်ဆိုခြင်းကိစ္စသင်္ဍနဲ့ပတ်သက်တဲ့ကိစ္စတွေမှာထူးထူးခြားခြားအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်နောက်ဘောရူသာသမီးတွေရဲ့အခြေအိမ်တော်ရင်းနဲ့ပတ်သက်တဲ့နမိတ်ကကြတော့မြင်တဲ့အတိုင်းပါပဲဝမ်းနေရခြင်းငိုကြွေးရခြင်းပူဆွေးရခြင်းအိပ်မပျော်ခြင်းဆိုတဲ့စိုးမိုးနေတဲ့ကံကြမ္မာနမိတ်ဖြစ်တဲ့အတွက်ဘောရူသာသမီးတွေရဲ့အခြေအိမ်ကံတာမကောင်းလို့ပြောရမှာဖြစ်ပါတယ်။ဘာမှမတတ်နိုင်တဲ့အခြေအနေမျိုးကိုရောက်ရှိသွားတတ်ပါလေ။အိမ်တော်ရင်းနဲ့ပတ်သက်တဲ့ကိစ္စတွေဘာမှမတတ်နိုင်တဲ့အခြေအနေမျိုးကိုရောက်ရှိသွားတတ်ပါလေ။အဲ့တော့အခြေအိမ်တော်ရင်းနဲ့ပတ်သက်ရင်တော့ဇာချက်ပြီးတော့မပြောတော့ပါဘူး။ရုပ်တရက်မမျှော်လင့်မင်းနဲ့တယောက်နဲ့တယောက်အဆင်မပြေဖြစ်တတ်တယ်။ရုပ်တရက်မမျှော်လင့်မင်းနဲ့လမ်းကွဲရတတ်တယ်။ရုပ်တရက်မမျှော်လင့်မင်းနဲ့ကလကာချသလိုပဲအခန်းကဏ္ဍတစ်ခုပြီးဆုံးဖို့အတွက်ဆုံးဖြတ်လောက်ကံရတတ်ပါတယ်အဲ့တော့အလောက်ကံတွေငွေကြေးစီးပွားရေးတွေပညာရေးနဲ့ပတ်သက်တာတွေမိသားစုနဲ့ပတ်သက်တဲ့ကံတာတာတွေအထူးကောင်းမွန်တဲ့အချိန်ကာလဖြစ်တဲ့အတွက်အဓိကအသည့်အသည့်တွေကိုစွန့်စားပြီးတော့လောက်ကံသိတဲ့အချိန်ကာလလို့အကြံဉာဏ်ပေးခြင်းပါတယ်ယောဂမသက်တာဘူးဆိုရင်စေယုံစေကံဆရာဝန်ဆရာမနည်းနည်းလေးအပြောင်းလဲလုပ်ပြီးတော့ကုသမယ်ဆိုရင်ပို့ပြီးတော့ကောင်းပါတယ်နော်အဲ့တော့ဘောရူသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အရာကတော့အနီရောင်နဲ့အဖြူရောင်နဲ့ကောင်းပါတယ်။အနီရောင်တို့အဖြူရောင်တို့ကောင်းပါတယ်။နောက်ထီတို့တာတွေကံသမဲတို့တာတွေဝါသနာပါတဲ့ဘောရူသားသမီးတွေဆိုရင်တော့တိစာနှစ်စုံတို့နှစ်စာတိစုံတို့စတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါ။တိစာနှစ်စုံနှစ်စာတိစုံ။နောက်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုအကျော်တို့အကျော်ပန်းတို့ကတ်လူပူတော်ပြီးတော့ဆုတောင်းပါနော်။အကျော်လေးပါလေးလှူလို့ရတယ်ကျေပကံများလေးထဲမှာအကျော်လေးတွေပါလေးတဲ့ပြီးတော့ဖရာကိုကတ်လုပြီးတော့ဆူတောင်းပါသို့မဟုတ်ကျွန်တော်တို့အကျော်ပန်းတွေပါလေးလည်းပဲနော်ကတ်လုပူတော်ပြီးတော့ဆူတောင်းပါအញ្ញံခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်ဒါတော့ဘောရူသာသမီးများ19ရက်7လ2022ကနေ25ရက်7လ2022အတွင်းတပတ်တာကာလမှာတွေ့ကြရမယ်ကံကြမ္မာအဆိုးကောင်းများတွေဒုက္ခကြေပွင့်တေရောနမိတ်ဖတ်ကြပေးကြတာဖြစ်ပါတယ်နော်ဆက်လက်ပြီးတော့ဇာတာပရိသတ်သမီးများအတွက်တေရောနမိတ်ဖတ်ကြပေးမှာဖြစ်ပါတယ်။အခုတခါဆက်လက်နားဆင်ရပါကတော့ဇာတာပရိသတ်သမီးများအတွက်ဟောဇန်ကြီးပဲဖြစ်ပါတယ်ခင်ဗျာ။ဆက်လက်နားဆင်ပြီးသွားကြပါအောင်ခင်ဗျာ။ဇာတာပရိသတ်သမီးများအတွက်ဖြစ်ပါတယ်။ဒါကျွန်တော်တို့ဇာတာပရိသတ်သမီးတွေအတွက်တေရောနမိတ်ဆက်လက်ပြီးတော့ဖတ်ကြပေးမှာဖြစ်ပါတယ်။ဇာတာပရိသတ်သမီးများကံကြမ္မာကိုတေရောကတ်ခုနှစ်ချက်ချပြီးတော့ကံကြမ္မာဖတ်ကြပေးမှာဖြစ်ပါတယ်။အဲ့တော့နံပါတ်၄ကဇာတာပရိသတ်သမီးတွေရဲ့အလောက်ကိုင်းအလောက်ကိုင်းနဲ့ပတ်သက်တဲ့နမိတ်ကကြတော့ကျဲပွင့်ရှစ်ပွင့်ဆိုတဲ့နမိတ်ကြပါတယ်နော်ကျဲပွင့်ရှစ်ပွင့်အဲ့တော့လူရင်တယောက်ကတဲ့ကျဲပွင့်တွေကိုထွန်းထုတ်တယ်ထွန်းထုတ်ပြီးတဲ့အခါကျတော့နိုင်ရံမှာချိတ်ဆွဲတယ်တကူပြီးတကူချိတ်ဆွဲတာဟုတ်အပေါ်မှာလည်းအများကြီးရှိနေတယ်ဆိုတဲ့ပုံသဏ္ဍာန်ကိုသူကနမိတ်ပြတာပေါ့အဲ့တော့ဒီချိန်မှာဇာတာပရိသတ်သမီးတွေရဲ့အလောက်ကိုင်းကြီးအင်မတန်ကောင်းတယ်အလောက်အရန်များတတ်တယ်အလောက်တွေအရန်များတတ်တယ်မာမလတ်နိုင်တော့အောင်များတတ်တယ်။ပတ်ဝန်းကျင်ကိုဂယုမဆိုင်နိုင်တော့အောင်အလုံးများတတ်တယ်။မိသားစုကိုဥပိ္ပခပြုထားရလောက်တဲ့အထိအလုံးတွေများနေတတ်တယ်။ကုမ္ပဏီအလုံးတွေများတတ်တယ်။နော်ဝန်ထမ်းအလုံးတွေမှာဆိုရင်လည်းတာဝန်ဝတ္ထရားတွေများပြားတတ်တယ်။အဲ့ဒီဟောဟာတွေကိုလည်းကိုယ်ကစိတ်ဝင်စားလုပ်တဲ့အတွက်အောင်မြင်မှုရတတ်ပါတယ်။ဒီချိန်မှာအလုံးကိုမကြောက်ပါနဲ့အစဉ်ပြေတတ်ပါတယ်။အလုံးနဲ့ပတ်သက်ပြီးတော့ကံတာတာကောင်းတယ်။စိတ်ချမ်းသာပျော်ရှင်ရမယ်ကံကြမ္မာနမိတ်ကြပါအဲ့တော့ဒီထဲမှာကိုပိုင်စည်းပွားရေးလုပ်နေတဲ့လူတွေပေါ့နော်အထူးအပြင်ဇာတာပရိသတ်သမီးတွေထဲမှာကိုပိုင်စည်းပွားရေးလုပ်နေတဲ့လူတွေဆိုရင်ထူးထူးခြားခြားအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။နောက်မိမိရဲ့စ조사မှုမိမိရဲ့အားထုတ်ခဲ့တဲ့အချိန်ကာလအတွက်ဒီချိန်မှာပြန်ပြီးတော့အကျိုးအမြတ်ရတဲ့အချိန်ဖြစ်တဲ့အတွက်
ကုမ္ပဏီဝင်နှန်းတွေဆိုရင်လည်းယာတုတို့ရာတို့၊လာသာတို့ရာတို့နေရာကောင်းရတာတို့ဖြစ်တတ်ပါ။အဓိကတော့ဒီနမိတ်ကဇာတာပတိသာသမီတွေစူးစမ်းအားထုတ်ပြီးတော့အောင်မြင်တဲ့နမိတ်ဖြစ်တယ်။မစူးစမ်းရင်တော့မအောင်မြင်ဘူးနော်။စူးစမ်းရင်တော့အောင်မြင်တယ်။အဲ့တော့စူးစမ်းနေတဲ့ဇာတာပတိသာသမီတွေဆိုရင်ဆက်ပြီးတော့သာစူးစမ်းပါ။အောင်မြင်မှုရတတ်ပါတယ်။အချိန်ကာလဖြစ်တတ်ပါတယ်။အစဉ်ပြေတတ်ပါတယ်။နမိတ်ကဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့နမိတ်ကတော့နောက်ကျတော့ဓာတ်နဲ့အထိုးခံရတဲ့နမိတ်ဖြစ်ပါသောဆွေမျိုးသားချင်းချင်းချင်းသစ္စာပေါင်းခြင်းကိုခံရတတ်တယ်။ဆွေမျိုးသားချင်းချင်းချင်းကိုယ့်စီဟာအခွင့်အရေးတွေကိုယူပြီးတော့ပြန်မပေးတာမျိုးတွေဖြစ်တတ်ပါတယ်။ဆွေမျိုးသားချင်းတွေနဲ့ပတ်သက်ပြီးတော့စိတ်မောလူမောကြုံရတတ်ပါတယ်။လူမှုရေးနဲ့ပတ်သက်တဲ့နမိတ်ကကြတော့ကင်းစွာဘယင်နမိတ်ကြတယ်။ဘယင်နမိတ်ဆိုတာကံတရာကောင်းပါ။လူချစ်လူခင်များတတ်တဲ့ပေါင်းသင်းဆက်ဆံရေးတွေအစဉ်ပြေတတ်ပါ။အရေးကြီးတာတော့ကိုယ့်ရဲ့အပေါင်းအသင်းတွေကိုယ့်ရဲ့တကယ်ချင်းတွေပေါ်မှာလူမှုရေးကဏ္ဍတွေမှာမာမနာမထားဘဲနဲ့ရိုးရိုးသားသားပေါ့နော်သွားတက်ပါလေမာမနာကြောင့်တယောက်နဲ့တယောက်အတိုက်ခံလေးတွေဖြစ်ရှင်းကြရလေးတွေကြုံရတတ်ပါတယ်ဒါကငွေကြေးနဲ့ပတ်သက်တဲ့နမိတ်ငွေကြေးနဲ့ပတ်သက်တဲ့နမိတ်မှာကြတော့မြင်တဲ့အတိုင်းပဲမိသားစုစိတ်ချမ်းသာပျော်ရွှင်ရခြင်းဆိုတဲ့နမိတ်ကြပါအဲ့တော့ကြာတော်လေးသားသမီးတွေဟာအဖက်ဖက်ကနေငွေတွေဝင်လာတတ်တယ်အဖက်ဖက်ကနေပြီးတော့စိတ်ချမ်းသာပျော်ရွှင်ရတာမျိုးတွေကြုံတွေ့ရတတ်တယ်အဖေကြီးကလည်းအလုပ်ကင်တွေအဆင်ပြေလို့ငွေဝင်တယ်နောက်တစ်ခုကအမျိုးသမီးကလည်းငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေအဆင်ပြေလို့ငွေဝင်တယ်။သားသမီးတွေကလည်းသူ့အလုပ်သူ့အကိုင်းတွေနဲ့သူငွေဝင်တယ်။အဲ့လိုမျိုးအဖက်ဖက်ကနေပြီးတော့အဆင်ပြေပြီးတော့ငွေကြေးနဲ့ပတ်သက်ပြီးတော့ကံတရာကောင်းတတ်တဲ့အချိန်ကာလတွေကိုကြုံတွေ့ရတတ်ပါလေ။တော့အဆင်ပြေတဲ့သူကငွေကြေးနဲ့ပတ်သက်ပြီးတော့အဆင်ပြေတဲ့နမိတ်ကကြတော့ကိုတယောက်တည်းအဆင်ပြေတာမဟုတ်ဘူး။တမိသားစုလုံးတိုင်သားလုံးအဆင်ပြေတတ်တဲ့အချိန်ကာလဖြစ်ပါလေ။အဲ့တော့ဇာတာပတိသားသမီးတွေရဲ့ငွေဝင်လန်းဒီအချိန်မှာဖြောင်းတန်းနေတတ်ပါတယ်။နောက်ကျမ်းမာရေးကျမ်းမာရေးနဲ့ပတ်သက်ရင်လည်းပဲ Queen ဆိုတာဗြင်မနမိတ်ဆိုတော့ကျမ်းမာရေးစိုးစိုးရွားရွားအញ្ញံကြိုက်တွေជីជីမမအញ្ញံကြိုက်တွေမရှိပါဘူး။နောက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာလည်းပဲဘုံကြီးကတ်ကြတယ်ဘုံကြီးဆိုတော့ជីជីပြည်မြောက်အောင်မြင်ခြင်းနမိတ်ဖြစ်ပါတယ်။အဲ့တော့ပညာရေးကိစ္စသင်တန်းနဲ့ပတ်သက်တဲ့ကိစ္စစာမွေးပြည့်စုံခြင်းနဲ့ပတ်သက်တဲ့ကိစ္စတွေရာဒူတို့ဆောင်ဝက်ကိစ္စတွေမှာလွယ်လွယ်ကူကူအောင်မြင်သွားတတ်တဲ့အချိန်ကာလဖြစ်ပါတယ်။ညနန္ဒာတဲ့နေကောင်းပါပါပြီနော်နေကောင်းပါတယ်။နောက်အခြေရင်အောင်ရင်းနဲ့ပတ်သက်တဲ့နမိတ်တဲ့အခြေရင်အောင်ရင်းနဲ့ပတ်သက်တဲ့နမိတ်ကကြတော့ရုပ်တွေရဲ့အောင်မြင်မှုရခြင်းကိုယ့်ယောက်ျားအောင်မြင်မှုတွေနဲ့အတူပြန်လဲရောက်ရှိလာခြင်းကိုယ့်ရဲ့ဇနီးမယားရဲ့အောင်မြင်တဲ့သတင်းကိုကြားရတာပေါ့။အဲ့တော့ဒီနမိတ်ဒီအိမ်အောင်ကြမဲ့ကံတရားလို့ပြောတော့ပြောလို့ရတာအဲ့တော့အပြောလူပြောတွေဆိုရင်ကြာတော်လေးသားသေးတွေကမှယုတ်ဒီရဲ့အိမ်တော်ရဲ့ကိစ္စတွေစိတ်ဆက်ကြောင်းလမ်းနဲ့ပတ်သက်တဲ့ကိစ္စတွေမင်္ဂလာကိစ္စတွေဆုံးပြန်အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အိမ်တော်တွေဆိုရင်လည်းကွဲကွာနေတဲ့အလုသွားလုံနေတဲ့ကိုယ်လင်ယောက်ျားပြန်လဲရောက်ရှိလာမယ်တရင်ကောင်းသူကိုယ်ယောက်ျားပြန်လာတာကိုကြိုသွားမယ်အချိန်ကာလဖြစ်ပါတယ်။အဲ့တော့စိတ်ချမ်းသာစရာတွေစိတ်ပျော်ရွှင်စရာတွေများပါတစ်ခုပဲသတိထားပါနံပါတ်1ကဆွေမျိုးသားချင်းနဲ့ပတ်သက်ပြီးတော့စိတ်မောလူမောကြုံရတတ်တယ်နံပါတ်1ကိုယ့်ရဲ့မာမနာကြောင့်လူမှုပေါင်းသင်းဆက်ဆံရေးတွေမှာနည်းနည်းပါးပါးအခက်အခဲကြုံရတတ်ပါတယ်နောက်တစ်ခုကမိသားစုကိုတောင်ပြန်မကြည့်နိုင်ရလောက်တဲ့အထိအလုပ်တွေလွန်စွာများပြားနေတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်အဲ့တော့ဇာတာပတိသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အကြောင်းကတော့နီညိုရောင်နဲ့အဖြူရောင်နဲ့ကောင်းပါတယ်နီညိုရောင်ကောင်းတယ်အဖြူရောင်ကောင်းတယ်နော်ဒီတို့ဓာတ်တွေကံသမဲတို့ဓာတ်တွေဝါသနာပါတဲ့မိတ်ဆွေတွေ3စာ2စုံ2စာ3စုံစတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုကျွန်တော်တို့ဒါသာပရိသတ်သမီးတွေကဒီကလာမှာကိုယ့်ရဲ့အလုပ်ကိုင်းတွေအကြံစီတွေစိတ်ကူးတွေအောင်မြင်ဖို့အတွက်ဆိုရင်တော့ညောင်မင်းမှာယုတ်ကစိုးမင်းကိုသွားပြီးတော့ဖျောင်းနိုင်မှုရနေထုံးပြီးတော့ဆူတောင်းပါယုတ်ကစိုးမင်းသည်ဇာတာပရိသတ်သမီးများအတွက်ဒီကာလမှာအဆောင်ရှောက်ပေးမဲ့ပုဂ္ဂိုလ်ဖြစ်ပါတယ်အဲ့တော့ကိုကဈေးရောင်းကောင်းနေတာပဲဖြစ်ဖြစ်အကျွေးတောင်းလို့ရနေတာပဲဖြစ်ဖြစ်ပြီးပါအင်တာဗျူးကိစ္စတွေဖြေဆိုအောင်မြင်နေတာပဲဖြစ်ဖြစ်အကြောင်းသိငတ်ကိစ္စကြီးတဲ့ကညောင်မင်းကြီးကြီးကိုဖျောင်းနိုင်နေမှုရနေထုံးပါယုတ်ကစိုးမင်းတွေကိုဆူတောင်းပါမေတ္တာပို့ပါတော့ယုတ်ကစိုးသည်လူနဲ့အနီးစပ်ဆုံးသောနတ်ဖြစ်ပါれယုတ်ကစိုးမင်းသူသောဖျောင်းနိုင်မွေတိုင်းတွင်တွန်းမေတ္တာပို့ပြီးတော့ဆုတောင်းမယ်ဆိုရင်တော့ဇာတာပတိသားသမီးတွေကြုံတွေ့ရတဲ့မကောင်းတဲ့ကံတာအညံ့ခိုက်တွေ
အန္တရာယ်တွေပြပြပြီးတော့ကံကောင်းခြင်းလက်ပွင့်ခြင်းလက်ရှင်ခြင်းအောင်မြင်ခြင်းတွေရရှိသင့်မှာဖြစ်ပါတယ်အခုတစ်ခါဆက်လက်နားဆင်ရမှာကတော့တောက်ကြာသားသမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်နားဆင်ပြီးသွားကြပါအောင်ခင်ဗျာတောက်ကြာသားသမီးများအတွက်ပါသာတောက်ကြသားသမီးတွေ19ရက်17လ2022ကနေ25ရက်17လ2022အထိကျရောနမိတ်ဖာကြပြီမှာဖြစ်ပါတယ်တောက်ကြသားသမီးတွေရဲ့နံပါတ်1ကအလုတ်ကင်ပေါ့နော်အလုတ်ကင်နဲ့ပတ်သက်တဲ့နမိတ်ကတော့ခွဲပလား7လုံးဆိုတဲ့နမိတ်ဖြစ်ပါတယ်နော်တောက်ကြသားသမီးတွေရဲ့အလုတ်အကိုင်းနဲ့ပတ်သက်ပြီးတော့ခွဲပလားရှစ်လုံးခွဲပလားရှစ်လုံးဆိုတာကောင်းတာပေါ့အောင်မြင်တာပေါ့အဆင်ပြေတာပေါ့နော်အဲ့တော့အလုတ်နဲ့ပတ်သက်ပြီးတော့ဒီကလာမှာတိုးတက်ခြင်းကံကောင်းခြင်းအဆင်ပြေခြင်းအောင်မြင်ခြင်းဖြစ်မယ်အလုတ်မှာပြဿနာမရှိဘူးဗျတောက်ကြသားသမီးတွေကအလုတ်ကံနဲ့ပတ်သက်ပြီးတော့ပြဿနာမရှိဘူးအလုတ်ကံကောင်းတယ်အဲ့တော့အလုတ်ကံတွေအဆင်ပြေနိုင်တယ်ကိုယ်ပိုင်စီးပွားရေးလုပ်ငန်းတွေအဆင်ပြေနိုင်တယ်ကုမ္ပဏီလုပ်ငန်းတွေဆိုရင်လည်းပဲကိုယ်မှာအခွင့်အရေးခွင့်လမ်းတွေပေါ်ပေါက်တတ်တယ်အစိုးရဝန်ထမ်းလို့ဆိုရင်လည်းအခွင့်အရေးခွင့်လမ်းတွေပေါ်ပေါက်တတ်တယ်အင်မတန်ကောင်းတယ်မကောင်းတာကိုယ်စိတ်ဖြစ်တောက်ကြသားသမီးတွေရဲ့စိတ်တောက်ကြသားသမီးတွေရဲ့စိတ်ကတဲ့ဘလို့ဖြစ်တာလဲတဲ့စိတ်ကုံတာလေအလုတ်ကိုစိတ်ကုံနေတတ်တယ်အလုတ်ကိုညှင်းငွေနေတတ်တယ်အလုတ်ကိုစိတ်မပါသလိုဖြစ်တတ်တယ်လက်ကြည့်လို့ကအဆင်ပြေပါရဲ့နဲ့ဒီတဲ့ကောင်းတဲ့အလုတ်ရလို့ရညာဆိုပြီးတော့လိုက်ပြီးတော့ရှာပွေမိနေတတ်တယ်အဓိကပြဿနာတောက်ကြသားသမီးတွေရဲ့အလုတ်နဲ့ပတ်သက်ရင်ကံတရာကောင်းတယ်ကိုကြိုးစားနေတယ်ကိုအားထုတ်နေတဲ့အလုပ်တွေဟာဧကံမုတ်ကြောင့်အောင်မြင်နိုင်တဲ့ကံတရားမျိုးရှိတယ်။ပြဿနာအလုပ်ကိုစိတ်ဝင်စားတာအလုပ်ကိုစိတ်ဝင်စားလို့ဖြစ်တတ်တယ်။အလုပ်ကထွက်မယ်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 တစ်ချိန်လုံးထွက်ချင်နေတာမျိုးတွေဖြစ်တတ်တယ်။ဒီတဲ့ကောင်းတဲ့အလုပ်ကိုတွဲလို့တွင်ညာရလို့ရညာဆိုပြီးတော့လိုက်ရှာပြီးတော့လက်ရှိအလုပ်ကိုစိတ်ဝင်စားတာမျိုးတွေဖြစ်တတ်ပါတယ်။ဒါကြောင့်မလို့တောက်ကြသားသမီးတွေဟာတဲ့လက်ရှိအလုပ်ကိုစိတ်ဝင်စားလေးကြိုးစားအားထုတ်မယ်ဆိုရင်ပို့ပြီးတော့အောင်မြင်မှုရတတ်ပါတယ်။အဲဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့နမိတ်တဲ့ဆွေမျိုးသားချင်းနဲ့ပတ်သက်တဲ့နမိတ်ကကြတော့အမုံတိုင်းထဲမှာရောက်နေတဲ့နမိတ်ဖြစ်တတ်ပါတယ်။ဒါကြောင့်ဆွေမျိုးသားချင်းတွေကိုအကြောင်းပြုပြီးတော့ပူပန်ရာချင်းလေးတွေကြုံတွေ့ရတတ်တယ်၊စိတ်ညစ်စရာလေးတွေကြုံတွေ့ရတတ်ပါတယ်။အဲလူမှုရေးနဲ့ပတ်သက်တဲ့နမိတ်ကကြတော့ဒုံဆောင်နမိတ်ကြတယ်။ဒုံဆောင်နမိတ်ဆိုတာအင်မတန်ကောင်းသောနမိတ်ကြပါ။အဲလူမှုရေးတိုက်ခိုက်ကင်းတာတွေ၊ရန်ကင်းတယ်၊လူချစ်လူကင်းများမယ်၊ပေါင်းရင်းဆက်ဆံရေးတွေအဆင်ပြေမယ်၊လူအများကြီးချစ်ခင်မှုလေးစားမှုကိုခံရတတ်။ယောဒီရဲ့မမျှော်လင့်မဲ့နဲ့အရင်မရင်းနှီးတဲ့လူဟာကူညီပေးတဲ့အတွက်ကိုယ့်ရဲ့အခက်အခဲလေးတွေပြေလည်သွားတာမျိုးတွေဖြစ်တတ်ပါတယ်။နောက်တောက်ကြသားသမီးတွေရဲ့ငွေကြေးနဲ့ပတ်သက်တဲ့နမိတ်ငွေကြေးနဲ့ပတ်သက်တဲ့နမိတ်ကကြတော့ကျွန်တော်တို့မှော်ဆရာနမိတ်ကြ။မှော်ဆရာဆိုတော့ဘာကိုပြောတာလဲ။ဖန်တီးနိုင်တာပေါ့နော်။အရာရာဖန်တီးနိုင်တယ်။ငွေကန်နဲ့ပတ်သက်ပြီးတော့အင်မတန်ကောင်းတယ်။စိတ်ချမ်းသာပျော်ရွှင်ရတတ်တဲ့အချိန်ကာလဖြစ်ပါတယ်။ငွေကြေးကိုအကြောင်းပြုပြီးတော့ကောင်းတယ်။ဝိဇ္ဇာမသလိုနတ်မသလိုငွေကြေးနဲ့ပတ်သက်ပြီးတော့အဆင်ပြေလာတာမျိုးတွေကြုံရတတ်ပါတယ်။အဲ့တော့ငွေကြေးနဲ့ပတ်သက်ပြီးတော့အခက်အခဲကြုံနေတဲ့တောက်ကြသားသမီးတွေဆိုရင်ယုံငင်ယုံမြုံခြင်းတွေကိုနဲ့အတိတ်ဘဝတုန်းကပဋ္ဌာန်းသက်တော်ဆက်တဲ့ပုံကိုယ်တွေတမ်းမှာတိုင်တယ်ဆူတောင်းမယ်ဆိုရင်ပို့ပြီးတော့အောင်မြင်မှုရတတ်ပါတယ်နောက်တစ်ခုကကျမ်းမာရေးကျမ်းမာရေးနဲ့ပတ်သက်ရင်တော့ကိုကကျမ်းမာရေးနဲ့ခြူစားတတ်တယ်နောက်တစ်ခုကအဲကျမ်းမာရေးမကောင်းတဲ့လူကိုစောင့်ရှောက်ရင်းနဲ့ကိုပါเนาะကျမ်းမာရေးညံ့တော်တာမျိုးတွေဖြစ်တတ်ပါတယ်ကျမရေးမကောင်းတဲ့ကိုယ်ယောက်ျားကျမရေးမကောင်းတဲ့ကိုယ့်ရဲ့ဇနီးမယားကျမရေးမကောင်းတဲ့ကိုယ့်ရဲ့ဆွေမျိုးသားချင်းတွေကိုကိုကလိုက်ပါပြီးတော့စောင့်ဟိုလိုက်ပြီးတော့လူနာစောင့်တာပေါ့လူနာစောင့်ရင်းစောင့်နေအဲ့လူနာကောင်းသွားတယ်ကိုကညံ့ပြီးတော့ကျမရေးညံ့သွားတာမျိုးတွေပါလေဖြစ်တတ်တယ်အဲ့ဒါကယောဂါတွေပါလေကူးဆက်သွားတာမျိုးတွေပါလေဖြစ်တတ်တယ်အဲ့တော့ဒီကောင်မှတောက်ကြသားသမီးတွေပေါ့နော်လူနာစောင့်နေတဲ့တောက်ကြသားသမီးတွေဆိုရင်သတိထားသင့်တယ်အဲ့တော့ကပြင်သားရည်နဲ့ပတ်သက်တဲ့ကိစ္စတွေ၊သင်္นานနဲ့ပတ်သက်တဲ့ကိစ္စတွေကတော့စ조사အားထုတ်ပြီးတော့မှအောင်မြင်မဲ့ကံတရားမျိုးရှိပါတယ်။조사အားထုတ်ပြီးမှအောင်မြင်နိုင်တယ်။လောလောကူကူတော့မအောင်မြင်နိုင်ဘူး။조사အားထုတ်ပြီးတော့မှအောင်မြင်တတ်တဲ့အချိန်ကာလဖြစ်တတ်ပါတယ်။နောက်တစ်ခုကကျွန်တော်တို့တောက်ကြသားသမီးတွေရဲ့အခြေအနေနဲ့ပတ်သက်တဲ့နမိတ်ကကြတော့ကံကြမ္မာလဲဘိန်။ကံကြမ္မာလဲဘိန်ဆိုတာကောင်းသောပြောင်းလဲဖြစ်တာပေါ့။ထင်းကောင်းနေတဲ့ကိစ္စတွေ၊ကြံ့ကြာနေတဲ့ကိစ္စတွေလဲပတ်သွားတာပေါ့။အဲ့တော့ဆောင်းတိုင်းနေတဲ့ကိစ္စတွေအောင်မြင်မှုရသွားတတ်တဲ့အချိန်ကလာဖြစ်ပါတယ်။အခြေရေကံတာတာကောင်းပါ။အဲ့တော့မကောင်းရာကနေပြန်ကောင်းသွားတာလဲပတ်တာဆက်ကဆိုတာလဲပတ်တာ။အဲ့တော့ကွဲတော့ကိုယ့်ယောက်ျားနဲ့ကိုယ်နဲ့ကွဲတော့မလို့လို့ကွဲတော့မလို့လို့နဲ့ပြန်ပြီးတော့အဆင်ပြေသွားပြန်။ဟောတရားနဲ့တရားဝေတော့မလို့ဝေတော့မလို့လို့နဲ့ပြန်ပြီးတော့နှီးသွားတတ်။အ
ဒါမလို့တောက်ကြသားသမီးတွေရဲ့အခြေအနေရေးဆိုရင်တော့အင်မတန်ကောင်းပါတယ်နောက်တစ်ခုကအဲ့ဒီတောက်ကြသားသမီးတွေရဲ့အခြေအနေရေးနဲ့ပတ်သက်ပြီးတော့အကြံဉာဏ်ပေးကြတာပေါ့နော်ဉာဏ်ဉာဏ်ပေးကြတာတခုရှိတယ်အဲ့တော့ဘာလဲဆိုတော့ကိုယ်ချစ်သူကိုယ့်ရဲ့အိမ်တော်ဘက်ရဲ့စိတ်နေစိတ်ဓာတ်ကိုသိအောင်လုပ်တင်ပါတယ်သိအောင်လုပ်တင်ပါတယ်နော်ကိုကမသိဘူးဖြစ်နေတာမသိတဲ့အတွက်ပြဿနာတွေခဏခဏတက်ကိုချစ်သူကအချော့ကြိုက်တာလားအချော့ကြိုက်ရင်ချော့လိုက်ပေါ့ကိုချစ်သူကချုပ်ချယ်တာမကြိုက်ဘူးလားချုပ်ချယ်တာမကြိုက်ဘူးဆိုရင်မချုပ်ချယ်နဲ့ပေါ့ကိုချစ်သူရဲ့စိတ်ကိုကိုကမသိဘူးမသိတဲ့အခါကျတော့တယောက်နဲ့တယောက်ဆက်ဆံရေးမှာခဏခဏကမောက်ကမဖြစ်နေတာအဲတောက်ကြသားသမီးတွေရဲ့အခြေရေးအိမ်တော်ရေးပဲဒီကလာအဲတော့ကိုချစ်သူကသူ့ကိုယုံကြည်ပေးနေကြတာလားယုံကြည်ပေးနေတယ်ဆိုရင်ကိုကယုံကြည်ပေးလိုက်ဟောကိုချစ်သူကကိုသူကအချော့ကြိုက်တဲ့လူမျိုးလားအချော့ကြိုက်တဲ့လူမျိုးဆိုရင်အချော့ကြိုက်လိုက်အဲကိုချစ်သူကချုပ်ကန်ရတာလွှမ်းမိုးရတာခက်ခဲတဲ့လူမျိုးလားအဲဆိုရင်သူကယုံကြည်ပေးပြီးတော့လွတ်ထားပေးလိုက်အဲဒါဆိုရင်တောက်ကြသားသမီးတွေအခြေအိမ်တော်ကြီးဟာကံကြမ္မာလဲပင်လို့ဆိုတဲ့အတိုင်းပို့ပြီးတော့ကောင်းမှာဖြစ်ပါတယ်အဲတော့တောက်ကြသားသမီးတွေကအလုံးနဲ့ပတ်သက်ရင်တော့လက်ရှိအလုပ်ကိုအသေးချာလေးပြန်စဉ်းစားပါပြန်ပြီးတော့သုံးသပ်ပါတကယ်တကယ်လုံးလို့ရတဲ့အနေအထားမျိုးရှိတယ်ကောင်းတဲ့အနေအထားလေးရှိတယ်ခေတ်ကာလနဲ့လည်းအနေထားလေးကကောင်းနေဆိုရင်အဲ့ဒီအလုပ်ကိုစိတ်ဝင်စားလေးနဲ့ကြိုးစားအားထုတ်ပြီးတော့အောင်မြင်အောင်ကြိုးစားတင်ပါတယ်ဒီတဲ့ကောင်းတဲ့အလုပ်တွေအဲလိုက်အရင်ရှာမနေနဲ့အရင်ရှာမနေနဲ့နော်ကိုယ်အလုပ်ကကောင်းပါတယ်အဲ့ကောင်းတာကိုထပ်ပြီးတော့မြန်ကောင်းမလားဆိုလိုက်ရှာလားလက်ရှိအလုပ်မှာဟာမိုနီမဖြစ်တော့ဘူးလက်ရှိအလုပ်ကိုစိတ်ဝင်စားတော့လက်ရှိအလုပ်မှာစိတ်ကုန်နေတယ်လက်ရှိအလုပ်ကိုညှိငွေ့နေတယ်နောက်အလုပ်လည်းမရဘူးဒီအလုပ်ထက်လည်းပိုမကောင်းနိုင်ဘူးအဲ့တော့တိတိကြီးနဲ့လက်ကြီးလုပ်ကိုစိတ်ဝင်စားသလိုဖြစ်နေတယ်အဲ့ဒါလေးတွေကိုပြင်လိုက်ပါနော်အဲ့ဒါလေးတွေကိုပြင်လိုက်ပါနံပါတ်1နံပါတ်2ကလူနာစောင့်နေတဲ့တောက်ကြသားသမီးတွေဆိုရင်ယောဂကူးဆက်ခံရတာတို့နော်အိမ်သားနေတိုင်းနေကိုကမမှန်တဲ့အတွက်ကိုပါရောပြီးတော့နေတိုင်းမကောင်းဖြစ်သွားတာတို့အဲ့ဒါမျိုးလေးတွေဖြစ်တတ်တယ်အခြေရဲ့အိမ်တော်ရဲ့အဆင်ပြေဖို့အတွက်ကိုချစ်သူနဲ့စိတ်နေစိတ်ဓာတ်ကိုသိအောင်ကြိုးစားလိုက်ရင်တော့ပို့ပြီးတော့ကောင်းမှာဖြစ်ပါတယ်အဲ့တော့တောက်ကြသားသမီးတွေအတွက်အကျိုးပေးတယ်ပြန်ကောင်းနေတဲ့အကြောင်းနဲ့အဲ့ဒါအစိမ်းရောင်နဲ့ညီညိုရောင်နဲ့ကောင်းပါလေ။နောက်ထီတို့တာတွေကန်သမဲတို့တာတွေဝါသနာပါတဲ့ဝါသနာပါတဲ့မိတ်ဆွေတွေ၄စ၃စ၃စ၄စုံဆိုရတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါ၄အစ၃စုံ၃စ၄စုံဒါတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါ။နောက်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုကျွန်တော်တို့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုတဲ့လက်ဖက်တုပ်ကပ်ပြီးတော့ဆူတောင်းပါနော်လက်ဖက်တုပ်လက်ဖက်တုပ်လက်ဖက်တော့အစုံတော့ပေါ့နော်လက်ဖက်တော့အစုံတော့တက်လူပူသွားပြီးတော့ဆူတောင်းမှာတောက်ကြသားသမီးတွေရဲ့အញ្ញံခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်ဒေရင်မေးတင်လဲဆိုရင်တဲ့39ခု9209တဲ့ဖုန်းနံပါတ်ကနေမိပါနော်လက်ရှိအလုပ်ကလည်းစိတ်ကုန်နေတယ်နောက်အလုပ်ကလည်းမရသေးဘူးလာမယ်နော်မင်္ဂလာပါဘိုးလေးတဲ့အယံမှန်နေအော်လွင်လွင်တဲ့တောက်ကြသားသမီးများတဲ့အလုံးမရှိသေးဘူးဆိုရင်အလုံးဟောင်းနေရာဟောင်းတွေကိုပြန်ပြီးတော့နည်းနည်းစူးစမ်းကြည့်ပါနော်ကိုအရင်တော့ကလုတ်ခဲ့တဲ့အလုံးဟောင်းတို့နေရာဟောင်းတို့ပြန်ပြီးတော့စူးစမ်းကြည့်ပါအခုတခါဆက်လက်နားဆင်ရမှာကတော့စနေသားသမီးများအတွက်တပတ်တာဟောဒန်းကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်နားဆင်ပေးသွားကြပါအောင်ခင်ဗျာစနေသားသမီးများအတွက်ဖြစ်ပါတယ်ကျစနေသားသမီးတွေအတွက်ကျွန်တော်တို့တဲတော်နမိတ်ဆက်လက်ပြီးတော့ဖတ်ကြပေးမှာဖြစ်ပါတယ်ကျစနေလာပါပြီစနေလာပြီเนาะစနေအတွက်တဲတော်ကခုနှစ်ချက်တင်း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 ဆိုတော့နံပါတ်1ကစနေသားသမီးတွေအလုတ်ကိုင်းအလုတ်ကိုင်းနဲ့ပတ်သက်တဲ့နမိတ်ကတော့ queen နဲ့ queen ကဘယင်မနမိတ်ကြပါလဲဘယင်မနမိတ်ဒီဘယင်မဒီမော်မီးရိတ်ကိုကိုင်းထားသောနမိတ်ဖြစ်ပါတယ်ဒီနမိတ်ကတော့အင်မတန်ကောင်းသောတဲတော်နမိတ်ဖြစ်ပါတယ်အဲ့တော့စနေသားသမီးတွေအတွက်ဒီကလမှာအင်မတန်စိတ်ချမ်းသာစရာစိတ်ပျော်ရွှင်စရာကောင်းမဲ့အလုတ်ကံမျိုးရှိပါတယ်အလုတ်နဲ့ပတ်သက်ရင်ကံတရာကောင်းတယ်သူလည်းပဲဝိဇ္ဇာမတကယ်တို့တဲ့နတ်မတကယ်တို့ကံတရာကောင်းမှုရှိပါတယ်အလုတ်ထဲမှာလူလျှော့ထားတဲ့အစင်းထဲမှာမပါဘဲနဲ့လက်ကြည့်အလုတ်မှာညဲနေတာမျိုးတွေဖြစ်တတ်ပါတယ်။ရာထူးတိုးခြင်းလာတာတိုးခြင်းတွေကြုံရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အလုံးနဲ့ပတ်သက်ပြီးတော့ကံတာတာကောင်းတယ်။ရာထူးတိုးမယ်လာတာတိုးမယ်နေရာကောင်းရမယ်။နိုင်ငံသားတင်မောသားတွေ
ဒီ ကာလ မှာ line ကောင်း ကောင်း နဲ့ tempo တက် ရ တတ် ပါတယ် အလုံး နဲ့ ပတ်သက် ပြီး တော့ ကန်တာတာ ကောင်း တယ် လက် ညှိုး ညွှန် ရ ရေး ဖြစ် တဲ့ အချိန် ကာလ လို့ တော့ ပြော မယ် ဆို ရင် ပြော လို့ ရ ပါတယ် နော် နောက် ဆွေ မျိုး သား ချင်း နဲ့ ပတ်သက် တဲ့ နမိတ် က ကြတော့ ကျဲ ပွင့် နမိတ် ပါ ကျဲ ပွင့် ဆို တာ ပေးကမ်း ဆွန် ကျဲ ရ တဲ့ နမိတ် အဲ့တော့ ကို ဆွေ မျိုး သား ချင်း တွေ ဒုက္ခ ရောက် လို့ ကို က ကူညီ ရ တတ် တယ် ကို ဆွေ မျိုး သား ချင်း တွေ ချိန် မှာ အကူညီ တောင်း တဲ့ အခါ မှာ လည်း ပဲ လွယ် လွယ် ကူ ကူ ရ တတ် တယ် ဆွေမျိုးသားချင်းနဲ့ပတ်သက်တဲ့ကိစ္စတွေအဆင်ပြေမယ်လူမှုရေးကတော့ခွက်ပလားခြောက်လုံးနမိတ်ပါစနေသားသမီးတွေအတွက်လူမှုရေးကံတာအလွန်ကောင်းတယ်လူချင်းလူခင်များမယ်ပေါင်းစည်းဆက်ဆံရေးတွေအဆင်ပြေမယ်လူအများကြီးချစ်ခင်မှုလေးစားမှုကိုခံရတတ်တဲ့အချိန်ကာလဖြစ်ပါတယ်ဒါမှမဟုတ်မျက်နှာပွင့်လန်းမဲ့အချိန်ကာလဖြစ်ပါတယ်မျက်နှာပွင့်မယ်မှာကျွန်တော်မြမရင်ကျဲမှုမှာပန်းပေးတယ်လို့နော် ကြောင်းတဲ့တော့လက်ဆောင်ပန်းတာတွေပေးတယ်လို့ဆိုတာအဲ့နမိတ်ပါပဲဆိုတော့စနေသားသမီးတွေအတွက်လူမှုရေးနဲ့ပတ်သက်ပြီးတော့ကံတာတာကောင်းတယ်အဲ့ငွေကြေးနဲ့ပတ်သက်တဲ့နမိတ်ကတော့သေမင်းကကြတယ်သေမင်းဆိုတော့ပူပန်ရတတ်တယ်ငွေကြေးကိုအကြောင်းပြုပြီးတော့တောင်းပန်ရတတ်တယ်တောင်းပန်ရတတ်တယ်အဲ့တော့အကျွေးတွေရုပ်တရက်မမျှော်လင့်မနဲ့ကျွေးပူဖြစ်လာတာမျိုးဖြစ်တတ်တယ်ရုပ်တရက်မမျှော်လင့်
လူတွေဖြစ်တတ်ပါတယ်။နောက်ပသံရှိတာငါတော့အာမခံတာတွေစနေသားသမီးတွေလုံးဝရှောင်တင်ပါတယ်။နောက်လောင်းကစားနဲ့ပတ်သက်တဲ့ကိစ္စတွေနည်းနည်းရှောင်တင်ပါတယ်။နောက်ကျမ်းမာရေးကျမ်းမာရေးကတော့မျက်စိကျမ်းမာရေးဂရုစိုက်ပါ။စနေသားသမီးတွေကမျက်စိကိုအကြောင်းပြုပြီးတော့ကျမ်းမာရေးစေုံစေကံသွားရတတ်တယ်ပြရတတ်တယ်။နော်မျက်စိကျမ်းမာရေးမျက်စိကျမ်းမာရေးဂရုစိုက်ပါ။မျက်မှန်ပါပါလေးပါတိုးရတဲ့ကြိုတဲ့မပြောလိမ့်မနဲ့မျက်စိမျက်မှန်စေုံစေကံသွားတယ်။ပြင်သာရေးနဲ့ပတ်သက်တဲ့ကိစ္စသင်တန်းကိစ္စတွေကတော့အစဉ်ပြေခြင်း၊ကံကောင်းခြင်း၊အောင်မြင်ခြင်းဖြစ်မယ်။လွယ်လွယ်ကူကူကိုအောင်မြင်မှာလွယ်လွယ်ကူကူကိုအောင်မြင်ဖို့ရှိတယ်။ငရသွားဖို့တောင်းမဖြစ်နေတဲ့ကိစ္စတွေအောင်မြင်မယ်။နောက်စနေသားသမီးတို့ဤအခြေအိမ်တော်ကြီးနဲ့ပတ်သက်တဲ့နမိတ်တဲ့။အဲ့ဒီနမိတ်ကဒုတ်ချောင်းနမိတ်။ဒုတ်ချောင်းဆိုတော့အစ်စ်ပေါ်ပေါက်ခြင်းတဲ့။အစ်စ်ပေါ်ပေါက်ခြင်းတဲ့နမိတ်ကောင်းတာပေါ့။အဲ့တော့အခြေအနေနဲ့ပတ်သက်ရင်ကံတရာကောင်းတယ်။အိမ်တော်ရေးနဲ့ပတ်သက်ပြီးတော့ကံတရာကောင်းတယ်။စစ်တူအသည်ရတတ်တယ်။အိမ်တော်ဘက်အသည်တွေပါလေတွေ့တတ်တယ်။ဟောင်းတဲ့အသည်နဲ့ဆိုရင်အသည်ကိုပို့ပြီးတော့ကိုယ်နဲ့နှလုံးသားကအာသာနေတတ်။ကိုယ်ဆုံးပြလိုက်လို့ချင်းမှားမလားမှန်မလားစဉ်းစားနေတတ်တယ်။မှန်ပါတယ်။နော်။ရေးချယ်တင်ပါတယ်။ကိုယ်လက်ရှိကြုံတွေ့နေရတဲ့ကိုယ့်ရဲ့ဖူးစာဘက်ဒီကိုယ့်ဘောအင်မတန်ကောင်းသောနမိတ်ဖြစ်ပါတယ်။ကိုယ့်ရဲ့အကျိုးလိုလားတဲ့သူဖြစ်ပါတယ်ကိုယ့်ဘဝမှာအင်မတန်မှစိတ်ကောင်းနှလုံးကောင်းရှားတဲ့လူဖြစ်တတ်ပါတယ်ဒါကြောင့်စနေသားသမီးတို့ဤအခြေရေအိမ်တော်ရေးနဲ့ပတ်သက်ပြီးတော့ကံတာတာကောင်းပါနော်ချစ်သူအစ်စ်တွေပါလေရတတ်ပါတယ်ချစ်သူအစ်စ်တွေပါလေရတတ်တယ်နော်ငွေကြေးနဲ့ပတ်သက်တဲ့ကိစ္စလေးတွေကတော့နည်းနည်းသတိထားသင့်ပါတယ်ကျမကြီးနဲ့ပတ်သက်ပြီးတော့မျက်စိမျက်မှန်ဂရုစိုက်သင့်ပါတယ်အလောက်ကိုင်းနဲ့ပတ်သက်ရင်တော့တိုးတက်ခြင်း၊ကံကောင်းခြင်း၊အောင်မြင်ခြင်းတွေကိုစနေသားသမီးတွေရမယ်။ဆွေမျိုးသားချင်းတွေနဲ့ပတ်သက်ပြီးတော့အဆင်ပြေမယ်။လူချင်းလူကင်များခြင်း၊လူအများကြီးကူညီမှုကိုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။ဖြစ်ဆိုမဲ့စာမျိုးဝဲတွေတက်မဲ့သင်တန်းတွေအောင်မြင်မြင်ဖြစ်ဖို့ရှိပါတယ်။အဓိကအကောင်းဆုံးကတော့အခြေရနဲ့ပတ်သက်တဲ့ကံတာတာအလွန်အမတန်ကောင်းပါ။မနှင်းနှင်းနဲ့လက်မတွေတော့ထောင်တာပဲနော်။အဲစနေသားသမီးတွေအတွက်အကျိုးကံတာတာကိုကျွန်တော်တို့တဲတော်နမိတ်ဖြာချပေးခဲ့တာဖြစ်ပါတယ်။စနေသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အရောင်နဲ့အဝါရောင်နဲ့အစိမ်းရောင်နဲ့ကောင်းပါတယ်။အဝါရောင်အစိမ်းရောင်ကောင်းတယ်။တီတို့တာတွေကံသမဲတို့တာတွေဝါသနာပါတဲ့မိတ်ဆွေတွေဆိုရင်5ဆ4ဆုံး4ဆ5ဆုံးစတဲ့နံပါတ်တွေရှာပြီးတော့ထိုးပါ။5 4ပေါ့နော်။မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုထမြက်ဟိန်းနဲ့အခြေအကချစ်သူတစ်တယ်။ဟာလက်စီချစ်သူလည်းကောင်းပါတယ်။ဒီကမှာအစ်စ်တွေလည်းထပ်ပေါ်တတ်တယ်။အဲ့ဒါကိုပြောတာပါနော်။အခြေအကကောင်းတယ်လို့ကျွန်တော်ကပြောပြီးသားပါ။အဲ့တော့စနေသားသမီးတွေရဲ့အခြေအကံတာကောင်းတယ်။စိတ်ချမ်းသာမယ်ပေါ့။ထပ်ပြီးတော့လည်းအစ်စ်တွေပေါ်လာတတ်သေးတယ်။အဲရွေးခြင်းလည်းရွေးပေါ့။မရွေးဘူးအဟောင်းပဲ။အဟောင်းပဲအဟောင်းပဲဆိုလည်းရပါတယ်။အဟောင်းဟောင်းလို့ရပါတယ်။နော်တေသာပေါင်းအစ်စ်ဆိုပြီးတော့ဘေးရင်ပြောင်းလွှဲချပြီးတော့မှစနေသားသမီးတွေကအဲငါတော့အပြောင်းလဲလုပ်ချင်လို့မဟုတ်ပါဘူးဘေးရင်စရာအစ်စ်လို့ပြောလို့ငါတစ်လိုက်တာပါလို့အဲကိုတော့လွှဲမချနိုင်တော့ကိုနဲ့မဆိုင်
ဘယ်ရင်ဆရာနဲ့မဆိုင်လက်ရှိအခြေသူလည်းအခြေအကံသာတာကောင်းတယ်အသည့်အသည့်တွေလည်းပေါ်ပေါက်တတ်တယ်လို့ကျွန်ုပ်ကဆိုလိုခြင်းဖြစ်ပါတယ်အဲတော့လွယ်လွယ်ကူကူမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုပေါက်စီကတ်လူပူတော်ပြီးတော့ဆုတောင်းပါတရေသားသမီးတွေရဲ့အញ្ញံခိုက်တွေပြပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်ပေါ့စီတို့နောက်တစ်ခုကမြေပဲလော်မြေပဲလော်တပကံမြေပဲလော်ကတော့ပေါ်ပါတယ်ဗမာဝေဝေရပါကိုယ့်ကိုအိမ်မှာလော်ရင်လည်းရမြေပဲလော်ကတ်လူပူဇော်ပြီးတော့ဆူတောင်းပါအញ្ញံခိုက်တွေပြေပြောက်နိုင်ပါတယ်နော်နှီးဖြူတဲ့အစင်မပြေတဲ့ခြေသူတွေလည်းပြန်အစင်ပြေနိုင်တာပေါ့စနေသားသမီးတွေဟောင်းလေးပဲကောင်းမယ်ထင်ပါတယ်ဟောင်းလေးကောင်းတော့လေဟောင်းလေးပေါ့ပြဟောကန်းကြီးရောက်တယ်လူများလို့ပြန်သွားတာတဲ့ထမြန်ဟိန်တဲ့ကျပါပါလေးတဲ့ကဲတနင်္ဂနွေသားစနေသောခုနှစ်သားသမီးအားလုံးအတွက်ဒုက္ခကြေပွင့်တဲတော်နမိတ်ဖတ်ကြပေးကြတာဖြစ်ပါတယ်နော်ဘွာသိန်းဒီအင်းဖျောင်းနိုင်ရဘလောက်လဲတို့ယရနာဒီပံဖျောင်းနိုင်ရဘလောက်လဲတို့အဲ့ဒါတွေကတော့ဒီ3969920029ဆိုတဲ့ဖုန်းနံပါတ်ကနေပြီးတော့မေးပါနော်3969920029ဆိုတဲ့ဖုန်းမှာ Viber ရှိပါတယ် Viber နေပြီးတော့ဝါသိန်းနေပြောင်းနိုင်လေးလိုချင်လို့ပါယရနာဒီပံပြောင်းနိုင်ပူဇော်ချင်လို့ပါယရနာဒီပံပြောင်းနိုင်ကိုကိုးစားထုံးပေးပါအဲဖြစ်ချင်တာလေးတွေသာစာရေးပြီးတော့ပို့ထားပေးပါနော်ဒီအားလုံးမင်္ဂလာပါတဲ့မင်္ဂလာပါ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 တနင်္ဂနွေစာစနေစုံခုနှစ်သားသမီးအားလုံးအတွက်ဒုက္ခကြေပွင့်တေရောနမိတ်ဖတ်ကြပေးကြတာဖြစ်ပါတယ်ဟမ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 ်အဲ့ဒါမကြတော့ဟောစိမ့်ပါလေပြရီးပါမယ်ကျောင်းသားတွေပြောလို့လူငယ်ပြီးတော့အနည်း20ကျော်စကိုင်းတိုင်းအထက်ပိုင်းခန်းဒီမျိုးရဲ့လာဝဲကြီးရွာအနီးကျောက်ထဲကပြုတ်ကျပြီးဆုံးသွားတဲ့ကျောက်တဖေးကြီးဦးတောင်းစိန်ဆိုတာကျွန်တော်အဖေပါထောက်ဆိုးမကြီးမေကျွန်တော်တို့မောင်နှမ3ယောက်ကိုရေဝဲပိုက်ကတပင်လဲလို့တပင်မထူခဲ့တဲ့မိရဲ့မြစ်တာကြီးစန်းဆင်ကျဲလိုက်တာပါဝင်ချင်တဲ့တခုမှချင်းလေခိုင်းမှာစီးပွားရေးမလုံးတတ်တဲ့မိအခုလို့စီးတယ်ပြန်မရတဲ့မိညာလို့ဒီအနိုင်ပြင်းကြပါနဲ့ဗျာကျွန်တော်သာအသက်ကြီးခဲ့တယ်စီးပွားပြတ်တော့အမနဲ့ရောက်ဆန်းဟင်းပညာရေးမှာအလုံးဝင်လုပ်တဲ့အမေတနိုင်ပြင်းပေါ်မှာတမင်းချက်ဖို့အထောက်ပြင်တော့လေငေးကြည့်ပြီးတော့မျက်ရည်ပါပြုတ်ကျခဲ့တဲ့အခြေခံပညာလောင်းနဲ့ဘာမှလုံးမရခဲ့အောင်မြမအောင်မြမမတွေ့ပါအမတော်တော်သားပဲပြောရမယ်ဒီကားဘာလို့ခါလဲမပြန်လဲကဟာမာတဲ့ချင်းပြီးပြောင်းထားလေတာအလူကြီးညာလေးတွေပြောင်းမှုဒီလိုဝက်တော့စိတ်ကြုံမပြောနဲ့ဒီဘဝဒီစင်ရဲ့တွင်သာလို့ကိုရာဒီတစ်ချင်းလေးလူတော်ကောင်းရိုးနေတယ်စာအောက်ကိုချင်းနဲ့ထည့်ပြီးမားဖို့တနေကုန်သွားလာရတာလေညနေကျရင်ဒီကိုယူဖို့ကံတရားပေးနေတာပဲအဲ့တော့သူတို့အဆက်အသွယ်နဲ့ပဲတင်မော်စီကြီးပေါ်မှာရေပတ်ကြိုးချီပြီးတော့တမင်းချက်ဖို့စံသွားစင်းနေပါလေတင်းလေကောင်ကကြောက်ပြီးဆုပ်ယူသွားပြီးချတယ်နိုင်ငံတော်ကတည်ဆောက်နေတဲ့အောက်ဘက်ခုတ်ကူတရားကြီးနာပင်မလိုက်တာဗျာပြန်စင်စားအတိုင်းတစ်ကောင်းလုံးရှုပ်ကုန်ပြီးအထက်ဆုံးတက္ကသိုလ်မောင်းကုန်းအုပ်ဆုံးကြီးအဆုံးစံမှာကျင့်လေပြီးတော့ညာတိုင်းမျက်ရည်လဲကြတယ်မိသားစုနဲ့ဆက်သွယ်လဲမရခဲ့ဆက်သွယ်လဲရတဲ့ဖေးရဲ့ရွှေဘိုမလဲဘက်ကမျိုးရည်စီကောင်းလေးငုံပြီးသာဝရချစ်သူတကယ်လည်းရောက်ခဲ့သူတို့ရွှေမျိုးတွေကတော့ဝင်လို့မကြပါဘူးပြန်ဖို့အထုတ်ပြင်ထုတ်တဲ့မန်းလေးရောက်တော့ကံကောင်းချင်းလေးကနေစရာမရှိတဲ့ကောင်ကိုလက်ခံခဲ့တာနောက်ခင်မကန်တိုက်သေးကမျိုးကံကြောင့်လေးမှာစိုက်ကားတွေနေမီတော့ဈေးတွေဝဲချားလူတွေငေးပြင်မဲ့မျက်ရည်တော့မကြောက်ဈေးကျုံနားမှာ VEC ကတင်တာပေါ့ပြောက်ကိုပြန်တယ်ပြုံးပြလိုက်တယ်ကျွန်တော်ရှက်မနေတော့ပါဘူးအောင်မြင်မအောင်မြင်မမတွေ့ပါI'm a big ass to say that I'm a child. Oh, now I'm a chain, my belly got hammered. I'm a chain.
်ဆိုးရိမ်ရောင်းသူဒီလိုဝဲတော့ပင်ကုန်ပြောနေဒီဘဝဒီစည်ရဲ့တွင်ကလို့ကိုရာဒီတခြင်းလေးပြာကောင်းလို့နေတည်းစားဆယ်နေကလက်လက်ကိုထားလို့အင်တာဗျူးမှာလွမ်းပိုက်ပြောတာလူတိုင်းအန်ဒါဂရောင်းကိုလာလို့ရတယ်လေစိုက်ကနေပတ်စံစုအင်တာနက်ဆိုင်ထိုင်ပြီးမန်လေးမျိုးအမလေးအတန်လေးပါပါတယ်ဝါဝါတဲ့ကျမ်းမာရေးကောင်းပါစေတဲ့ကျေးဇူးပါနော်တရေကြအောင်လုပ်နေတာကျွန်တော်ရဲ့မိတ်ဆွေတွေအဒုက္ခပဲပြင်ရမိဘကြောင့်နဲ့သွားကြမှာကျွန်တော်မြင်အောင်သေးတယ်မိဘကြောင့်နဲ့သွားမှာတီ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 တို့နော်မေစင်းတို့မမဆွေရည်စားအောင်လားပြည့်ရည်စားတာပါမမကြီးမမီဦးတွန်တေးမင်္ဂလာပါနိုင်နေကြီးတဲ့တေးရည်ကြနေပြီတဲ့နေဝေလင်းမင်္ဂလာပါနော်ကဲအားလုံးတရေကြအောင်လုပ်နာပါဘာမို့ကုန်ပြီတရေဒီနှလုံးကုန်ပါပြီအမလေးမြေရံထွက်တာဆရာဆရာအဲဆရာဆရာဆရာလို့နှိပ်ဆက်တာမင်းနဲ့မင်္ဂလာပါနှိပ်ဆက်တာပါအဲလို့စပြတာနော်စပြပြီးတော့နှိပ်ဆက်တာတော်မကျိန်းလားတဲ့ကလေးကတော်သားတွေမလို့လားမသိဘူးလို့အထာတွေအရာတွေသိနားမလဲနောက်တစ်ခုကဟိုပေါင်မုံနေပါတယ်ညာတွေအဲ့ဒါမျိုးတွေသိငစားလို့ရှိရင်ဘာကြီးစားလဲဆိုတာငါ့ဟိုလာသီးမရှိတော့လားရှားပြီသီးစားပြီဆိုရင်တော့တရတိစိမ့်တို့အမကြီးသီးကိုငရုတ်သီးတွေနဲ့ထောင်စားတာမကြီးသေးရောမယုတ်သေးတွေနဲ့ထောင်းနေရွာပြန်လို့ရှိရင်မကြီးသေးစိမ့်နဲ့မယုတ်သေးစိမ့်နဲ့အဲငပိတွေနဲ့ကိုယ့်အကိုထောင်းနေထောင်းပြီးတော့စားတယ်ရေဆေရာမိုးသူစားတဲ့မင်္ဂလာပါနော်မိမိမင်္ဂလာပါအချင်းလဲကြိုက်အဆက်လဲကြိုက်တရားသေးမရှိဘူးတဲ့လာခဲ့လေတာဂေတာကိုငယ်လေးတရေတွေကြိုက်ရင်လာခဲ့ဟာတူတူစားကြမယ်အဲကျွန်တော်ရဲ့ဓာတ်စာလေးတွေရှိသေးတယ်ဓာတ်စာပါလေဒါလေးတွေလည်းစားတယ်ဒါတော့ဒါဇီးဘူးတီလာမသိနော်ရှားဘူးတီလို့လည်းခေါ်တယ်ဒါစားနေရစားရင်ပောက်ကြရတယ်စားတယ်ဒီတီကိုတီလာတာဂိတာတရားကြည်တော်ဘုရားမုံမှာရှိတယ်နော်တရားဂိတာတရားကြည်တော်ဘုရားမုံမှာပြည့်အသေးကြီးရှိပါတယ်အစိမ့်နေဒီသီးကိုတိလားဒီသီးကိုတိလားတိလားတိလားဒီသီးကဒါကြောင့်ရှားယူသီးလားဇီးဇီးဘူးတိလားရှားယူသီးဒီသီးကိုမြင်ဘူးလားကျွန်တော်စားတယ်အဲ့ဒါမျိုးတွေစားတာ
မလဲတော်သားဆိုတော့ဟုတ်တယ်ဈေးပြူသီးဈေးပြူသီးလည်းစားတယ်ကျွန်တော်အားရင်ဈေးပြူသီးတွေစားတယ်ဖန်ကားသီးတွေစားတယ်ပြည်သီးအစိမ့်တွေအဲ့လိုတုတ်စားတယ်ဈေးပြူသီးဈေးပြူသီးရှားဘူးသည်အာဟုတ်တယ်ရှားဘူးသည်လို့လည်းခေါ်တာခင်ခင်နဲ့တိုးလိုက်မယ်တဲ့ရေးသားလိုက်ဟုတ်တယ်ရေးသားလိုက်ချိုတယ်ဟုတ်တယ်ကျွန်တော်အဲ့ဒါတွေထိုင်စားရတယ်အားကြဘေရင်ဟောင်းနဲ့လည်းစားပါမကြီးသေးတာရွာရရင်မကြီးသေးတွေပုတ်ချကောင်းနေရောပဲမှန်ဗေဒင်စရာမလို့အောင်ကျွန်တော်ရိုးရဲမှာ6နှစ်လောက်နေတော့ရခိုင်နဲ့ရခိုင်ဆိုရင်တော့ဗကာတိတုတ်ဗကာတိတုတ်ရခိုင်ဇာထဲမှာဆိုရင်ဗကာတိတုတ်ဗကာတိကိုကြိုက်တယ်ကြိုက်တယ်ကြိုက်တယ်ဗကာတိတုတ်ကျွန်တော်အိမ်မှာရေခဲတက်တာရှိတယ်ကျွန်တော်အိမ်ကရေခဲတက်တာထဲမှာလာကြည့်ရင်တရားသီးအစိမ့်ရှိတယ်နောက်ဇီးလူသီးရှိတယ်နောက်ကဖန်ကားသီးရှိတယ်ဘာမှဝယ်လို့မရရင်ဂွေးသီးရှိတယ်ဂွေးသီးလည်းဝယ်စားအဲ့ဒါတွေပဲချောကလည်းလည်းမရှိဘူးကိတ်လည်းမရှိဘူးဘာမှမရှိဘူးရေခဲမုံလည်းမရှိဘာမှမရှိဘူးကျွန်တော်အိမ်မကင်းဘေရင်ဟောကန်ပြန်လာပြီဆိုရင်အဲ့ဒါတွေထိုင်စားကဲအားလုံးကိုတဲ့မင်္ဂလာပါလို့နော်ဟိုပြီးခဲ့တဲ့တုန်းကကျွန်တော်ဟာဆေးတောက်နေတဲ့ဓာတ်ပုံလေးတင်လိုက်ပါတယ်တင်တဲ့အခါကျတော့ကျွန်တော်ရဲ့ခင်မင်းရတဲ့မိတ်ဆွေဒေါ်တန်တန်နှုမင်္ဂလာပါနော်အိပ်ပြောသွားတာတဲ့တကြွကြွဝါနေတဲ့အတန်ကြားလို့လက်နှုတ်သွားတာဟာပြီးခဲ့တော့ကျွန်တော်တို့ဟိုဆေးတောက်တဲ့ဓာတ်ပုံလေးကိုတင်လိုက်တော့ကျွန်တော်ရဲ့မိတ်ဆွေတွေကနေမကောင်းလို့ထင်လို့ပေါ့နော်စိတ်ပူပြီးတော့ဆူတောင်းပေးကြတဲ့လူတွေအားလုံးကိုလည်းကျေးဇူးတင်ပါတယ်နော်အားလုံးကိုကျေးဇူးတင်ပါတယ်ဒီကတော့အဲ့ဆေးတွေဟာတရားတဲ့တော်ရတာမဟုတ်ပါဘူးနော်တရားတဲ့တော်ရတာမဟုတ်ပါဘူးနေ့တိုင်းတောက်နေရတဲ့ဆေးတွေပါဆေးတောက်ရတာလည်းမထူးဆန်းပါဘူးနော်အဲဆေးတောက်စရာဆေးလေးရှိနေတာနဲ့ကိုကျေးဇူးတင်ပါတယ်။ကြားရတော့ကျွန်တော်တို့အားလုံးကိုနှုတ်ဆက်ပါတယ်။ဂွေးသီးကြိုက်လားတဲ့ဂွေးသီးလည်းကြိုက်ပါတယ်နော်။ချင်းတဲ့အသီးတွေမှန်မှန်ကြိုက်ပါတယ်။ကဲမင်္ဂလာညချမ်းလေးဖြစ်ပါစေ။ကောင်းသောညချမ်းလေးဖြစ်ပါစေနော်။ဆက်ဆက်ရအဆင်ပြေပါစေလို့အလေးနဲ့ဆုတောင်းမေတ္တာပို့တာပေးရပါတယ်။ကဲမိုးကုံဆောင်ကူဆိုတော့ရာသီဥတုတွေကနည်းနည်းအေးလာပါပြီ။ကိုယ်ကိုယ်ကိုလည်းကယူဆိုင်ကြပါကျမ်းမာအောင်နေပါအသက်တရရှင်လည်းပါရဂာတိဆိုတာလည်းပကာတိပကာတိပကရာတိလားပကာတိလားတင်မောတိတင်မောတိရခိုင်တို့တင်မောတိတော့ခရိုင်းညင်သည်ကြိုက်တယ်ကျွန်တော်ခရိုင်းညင်သည်ရောစီချက်တွေပိုင်းနဲ့တုတ်စားတာကြိုက်ပါတယ်ဦးအောင်မင်း good night ပါနော်ဒေါ်မင်းနီမီအောင် good night ပါဒေါ်မော်လေး good night ပါနော်ကဲ good night ပါ
နင်းနင်းခွန်လိုက်ပါနော်အေဗရာဟံဆိုတို့ကဲခွန်လိုက်ပါကဲကျွန်တော်ရဲ့မိတ်ဆွေတွေလည်းမိဘကြောင့်လည်းကိုသွားပြီးအဲမှာထုထောင်ပြီးတော့နော်စားစရာသောက်စရာတွေရှာပွေပြီးတော့စားကြပြီးတော့တဲ့ကျွန်တော်စားခြင်းသိပ်ပေါ်အောင်ပြန်လုပ်ပြလိုက်ပါပြီနော်ကဲအားလုံးမင်္ဂလာပါ